ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်2ရက်12လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်ဏ္ဍာကဘိက္ခုနီမ900အားမီးအလင်းဖြင့်ဥပမာပြဟောကြားပုံတရားတော်ဒီတဲ့ဒကာဓမ္မတွေအာအမကုသံတာတွေအာကုပိသကလာမနေပါနဲ့အာကုရာကိုအာကုကောင်းတာကိုအာကုပိသကလာနေပါလို့ဆိုတာကိုလေသဗ္ဗိဒညာတော်နဲ့ကြည့်လိုက်တဲ့အခါအမြင်ကျေကျေနဲ့ကြည့်လိုက်လို့ဩသူတို့ဆိုရင်ကြောင့်ကြဗျာပါရတွေအမေဖေကသာသမီဆိုရင်ကြောင်းကြဗျာပါရရှိတယ်သာသမီကအမေဖေကိုပြန်ပြီးကာရဆိုရင်ကြောင်းကြဗျာပါရရှိတယ်သူတို့ရှိနေလို့ရှိရင်လည်းရှိတဲ့အလုပ်ကိုပြီးဆုံးတဲ့အလုပ်ကိုတော့မလိုက်ကြဘူးမပြီးဆုံးတာကိုသာရင်ဆိုရင်တော့ကဗျာပါရဖြစ်နေကြတယ်လို့သဗ္ဗိတညာနဲ့လိုက်ကြည့်လိုက်တော့မြင်တော်မူတယ်လို့ဘုရားဓမ္မတွေမှတ်ထားရပါတယ်အမေကလည်းသားရသမီးတွေအမေဖေကလည်းသားရသမီးတွေအတွက်ဆိုရင်သားသမီးတွေကလည်းအမေဖေရင်းရောအိုမင်းမီဆမဖြင့်ဆိုရင်ကြပဲမှန်ပါပါသိရင်ကြရပြပါရဖြစ်ပြီးဒီကရသူတို့စားဖို့သူတို့တောက်ဖို့သူတို့နေဖို့ထိုင်ဖို့အိမ်ရာတိုက်တာမြေရာအစရှိတွေတို့ဖြင့်သူတို့အတွက်အားဝါရဖြစ်အောင်တော့တို့ဒီကရဖြင့်အမွေနှစ်ကြံရအောင်လုံးဝပဲလို့ဆိုပြီးကြလားဒကာဓမ္မတွေလည်းငှဲ့ကြတာသားရသမီးတွေမငှဲ့ကြဘူးငှဲ့ကြပါဘူးသားရသမီးတွေလည်းမေရောဖေရောတွေကိုပဲစိတ်ချမ်းသာလဲချမ်းသာထားရပါမလဲဆိုပြီးကြလားငယ်တော့ဆောင်းလုံးနဲ့နေကြတာပဲနေပဲနေကြညာတယ်သူတို့ဟာကွာတဲ့တကယ်ဖြစ်ပြီးကြလားတကယ်ငှဲ့တယ်လို့တော့မဟုတ်ဖဲနဲ့သူတို့ဟာသူတို့ဖောက်ပြန်ပြီးတဲ့ကာလဆိုရင်ကြောင့်ရဗျာပါရဖြစ်နေတာလားရှိတယ်ဆိုပြီးဘုရားသခင်ကိုရမေကြီးကအမေကမေဖေကသာသမီတော်မှားတယ်အာဂုလုံခရတယ်သာသမီကမေဖေတော်မှားငယ်လုံးအာဂုလုံငယ်လုံးသားပြီးတဲ့ကာလကြောင့်ရဗျာပါရနေနေနေတာမမှန်သေးတဲ့ကြောင့်ကိုထုတ်ပြတယ်မှန်ပါဘုရားဓမ္မရေသေးချာညာနန်းနဲ့ထောင်းပါလို့သတိပေးလိုက်နော်ဆိုရင်လည်းဒါမိမိပါတွေကဘယ်လိုများဆိုရင်လဲဆိုလို့ရှိရင်ဖြင့်ဩလောကကြီးထဲမှာမိရင်းများတစ်မျိုးလုံးအောင်လို့ရှိရင်ဖြင့်အမေဒီသာသမီအမေဖေဒီသာသမီမကဲနိုင်ဘူးသာသမီကလည်းမိမိပါလားမကဲနိုင်ဘူးတော့ကြောက်เสียကောင်းတဲ့ကိစ္စတစ်ခုပါလားလို့တွေးလို့နဲ့တစ်ခါတစ်ခေပေါ်လာတကယ်ဒီကြလာတဲ့ခါကျရေဘေးကြီးများသင်ပြီးကြလာလာတဲ့ခါမေရွယ်မေဖေရွယ်သာသမီရွယ်ဒီလိုလည်းဖြစ်ပြီးကြလာနေလို့ရှိရင်လည်းအမှန်တန်ကြောက်เสียကောင်းပါလားလို့မေဖေများကလည်းတွေးသာသမီများကလည်းတွေးကြတာပေါ့နော်တကယ်ဒီကြလာလို့ရှိရင်လည်းတဲ့ကိုစစ်တယ်ပါလေဖြစ်သဘုံတွေပါလေထားပြီးကြလာနေကြမယ်ဆိုအဲမိမိပါလေသာသမီကိုကုတဲ့ရသွားကြလာကြတဲ့အခါများယုံနေဖြစ်ပေါ်ပေါက်တဲ့ကိစ္စတွေကြုံရမယ်ဆိုလို့ရှိရင်ဖြင့်အမေမိဘကလည်းသာသမီမကယ်နိုင်သာသမီကလည်းမိမိကမကယ်နိုင်ဒါရီယာအမေမိဘကတော်တော်သာသမီကတော်တော်တဲ့ကြံခံပြီးကြလာစိုးရင်ရတယ်စိုးရင်ဉာဏ်သုံးမျိုးကိုထုတ်ပြနော်စိုးရင်ဉာဏ်သုံးမျိုးရဲ့ဓမ္မတွေရှင်းပေးပါရယ်မိလောင်လို့ရှိရင်လည်းမေဖေကွယ်သာသမီကွယ်ဖြစ်မှာကိုအလွန်စိုးရင်မမမေရသားမကဲနိုင်မသားသမီးကမေဖေကိုမကဲနိုင်ပါဘူးအင်းဒါကြံပန်တွေးပြီးဆိုရင်တတ်ကြတယ်မမရေကြီးလာတဲ့ခါလဲမောင်နိုင်ဒီတိုင်းဆိုရင်တတ်ကြတယ်မမမေရသားသမီးမကဲနိုင်သားသမီးကမေဖေမကဲနိုင်ဒီလိုကိစ္စများကြုံမှာသိဆိုရင်ဒါပဲမမစစ်တေဘာတွေဖြစ်ပြီးကြတာဥတေယပြေးကြသွားကြသဘုံတွေဘာတွေဝင်လို့ဥတေယပြေးကြသွားကြတဲ့ခါမှလည်းမေကသာသမေဖေကသာသမီမကဲနိုင်သာသမီကမိဘမကဲနိုင်ပဲနေပါကိုလေတွေးပြီးကြတာဆိုရင်ကြောင့်ရဗျာပါရဖြစ်ကြတယ်မှန်ပါအဲ့ဒါဒီကံကဘုရားသခင်ကိုရမေဤသဗ္ဗိဒညာနဲ့ကြည့်လိုက်တဲ့ခါကျဒါဆိုရင်ကြမဟုတ်ဘူးလို့ငါဘုရားတွေးမိပါတယ်မှန်ပါဆိုရင်ကြမဟုတ်ဘူးတဲ့ဒကာရမတကယ်မကယ်နိုင်တဲ့အလုပ်ပဲလို့မဟုတ်ဘူးกว่าတယ်ဥစ္စာကနော်မှန်ပါဒါကချွင်းချက်နဲ့ရှိသေးတယ်
ချွင်းချက်ရှိသေးတယ်မှန်ပါဥမာပဲဘုရားနဲ့မောင်နိုင်တဲ့ချွင်းချက်ကြီးကမိလောင်လာတယ်ဆိုမဲ့လေသူလည်းဥတ္တရာပြင်ငါလည်းဥတ္တရာပြင်နောက်ပြန်ဆုံနိုင်ဘူးဆုံးနိုင်ပါဘူးဩဒီဥစ္စာကချွင်းချက်ဆုံးပဲဆိုဆုံနိုင်သေးတယ်မှန်ပါမဆုံနိုင်ရဘူးလားဆုံနိုင်ပါတခါရေကြီးလာတယ်ဆိုမဲ့လေသူလည်းမြောင်းငါလည်းမြောင်းအကြောင်းတိုက်ဆိုင်လို့မသေးကြတွေ့နိုင်ကြသေးတယ်မှန်ပါဆုံနိုင်ရေးရှိသေးတယ်ခင်ဗျာရှိပါပါစစ်တေပါလေပြက်လာပြီဥတေယံဘုံတွေကချမ်းမြောက်ပြပြစ်စစ်တေကမျိုးတွေဝင်လို့ဥတေယသွားကြလာကြတဲ့ခါမှလည်းအဲမသေးလို့ရှင်တခါတလေပြန်တွေ့နိုင်တဲ့အချိန်နေရှိမရှိရှိပါဘူးတို့ကလည်းတဲ့အမေမိဘကသောတော်သာသမိကသံဃာတိဘေးသုံးဘေးကိုတွေ့ပြီးကလာအဲစိုးရင်ကြောင့်ကြပြပါရအတော်ရှိတတ်တယ်ရှိပါဘူးတို့တော်ရုပ်စာချွင်းချက်ရှိတယ်ကွာပြန်တွေ့နိုင်တဲ့နေရာရှိသေးတယ်လို့ဘုရားကဟောလိုက်နော်မင်းတို့စိုးရိမ်မှားနေတယ်ဒီဥစ္စာပြန်တွေ့နိုင်တဲ့ကိစ္စတကြိမ်တလေရှိပါသေးတယ်မှန်ပါဘူးသဘောကျလားသာသမိကမေကယ်နိုင်တယ်မေကသာသမိမေဖေးကသာသမိကယ်နိုင်တယ်သာသမိကမေဖေးကယ်နိုင်တယ်တွေ့နိုင်ကြုံနိုင်တယ်ဆိုတဲ့ကိစ္စတွေအများကြီးရှိတယ်နာကပြောချင်တာကတကယ်ဒီဥစ္စာပြန်မတွေ့နိုင်တဲ့ဤကိုကယ်တဲ့นี่ก็ได้ไงพระเจ้าไอ้กรมเมยจีก็เมยเผยก็ตาสนิเนี่ยแก้ชี้ขึ้นดิตาสนิก็เลยเมยเผยก็แก้ชี้ขึ้นดิสุดาก็เยี้ยจีดีกว่าแก้ดาเป็นธรรมะรู้อกุหาราชื่นใจเนี่ยต่วยไหนจุ่มไหนได้เลยสุดาต้องรู้ติจักป่ะติได้ป่ะเยเวมีเวสิบเวจุ่มแก่ต่อมองไหนลูกกุเมนลูกกวยเป็นกวยญาติเลยตะคักตะลิเปลี่ยนไม่ต่วยไหนต่วยได้ป่ะအသက်ကျဉ်းကြံနေကြလို့ရှိရင်ဒကာဓမ္မတွေတွေ့နိုင်သေးတယ်ဆိုတာကတော့ပြန်အမှန်ပေါ့ဗျာဓာကဲနိုင်ယူနိုင်သေးတယ်လို့ဘုရားကအဓိပ္ပာယ်ရတယ်အမေကသာသမီကဲနိုင်ယူနိုင်သေးတယ်သဘောကျကြပါသာသမီကမေဖေကိုကဲနိုင်ယူနိုင်သေးပါမကဲနိုင်မယူနိုင်တာငါပြောပြရစီကွာတဲ့သူတို့ဆိုရင်ငါကတခြားသူတို့ဆိုရင်ငါဒီကိစ္စဆိုရင်ငါဆိုရင်ငါကဒါမဟုတ်ဘူးဘုရားကအမေအိုးလာတာကိုသာသမီများကဘယ်နဲ့မှမတတ်နိုင်ဘူး။မှန်ပါဘူး။ဒီဘက်သာသမီကဒီမေအိုးလာတာကိုဘယ်နဲ့မှမတတ်နိုင်ဘူး။ဘယ်နဲ့မှမတတ်နိုင်ဘူး။သာသမီတွေအိုမှုကြုံလာတာကိုလည်းအမေဖေကမတတ်နိုင်ဘူး။အော်ဒါကမတတ်နိုင်နေသည်။စိုးရိမ်လို့ရှိရင်ဒါစိုးရိမ်နေတယ်ချင်းလေ။ဟိုကတစ်ချိန်တည်းပြန်တွေ့နေတယ်။မှန်ပါဘူး။တပည့်ပြတ်ကြတယ်။စိုးရိမ်ကြကအမေဖေအိုးလာဦးသာသမီကမတတ်နိုင်ဘူး။သာသမိဩရာကိုမေဖေကမတတ်နိုင်ဘူး။ဩအဲ့ဒါကိုသာရင်စိုးရင်ကိုကောက်နေ။မှန်ပါဘူး။ဩမတတ်နိုင်တဲ့ကိစ္စရှိပါသေးသလား။ဒီဟာမသိစိုးရင်ကြာစစ်ပါလားမတတ်နိုင်တဲ့အလုပ်ပါလားလို့။မောင်နိုင်တို့ကိုမြင့်တို့စိုးရင်ကြာဓမ္မအစစ်။မှန်ပါဘူး။စိုးရင်ကြာစစ်သိကြပါလား။သိပါဘူး။အမေဩရာကိုသာသမိများလည်းမတတ်နိုင်ဘူး။သာသမိဩမှုကြုံလာတယ်လည်းမေဖေကဟောဆိုရင်အဲ့ဒါကတော့မလွဲလန်းဆိုရင်ရမှာမို့ဒီဟာကိုကြံဖန်ပေးတဲ့ကလည်းဆိုရင်နေကျင်ကွာသဘောပါကြဘုရားဆိုရင်နေကျင်တာကအမေဩရာသာသမိကမတတ်နိုင်အမေဖေဩရာသာသမိကမတတ်နိုင်သာသမိဩရာကိုအမေဖေကမတတ်နိုင်အဲ့ဒါကြတော့ဘိုးတဲ့တစ်ချိန်တစ်ခါပြန်ပေးတဲ့ကလည်းပြိုချောင်းရှိသေးရဲ့ရှိပါရှိပါအောင်နိုင်ရှိသေးရဲ့ရှိပါဆိုရင်ကြာတာတောင်းတယ်ဆိုတော့သဘောပါပါပါခဲတာကတင့်နံပါတ်နဲ့နံပါတ်ကဟောရရအမေဖေဟောရရသာသမီအမေဖေနာပြီးအနာရောက်နေတာကိုသာသမီကဘာမှမတတ်မှန်ပါတတ်နိုင်လေမတတ်ပါသာသမီနာပေါက်နေတယ်အမေဖေကဆေးလေးဆရာဝန်လေးခေါ်ပေးမှတော့ဘာတတ်နိုင်လဲမတတ်ဘူးသူ့နာကိုယူလို့ရရမရဟုတ်တယ်ဒီကြိမ်တကာကဲနိုင်သေးတယ်ဆိုတဲ့အိဗယ်မျိုးပါပါရဲ့မပါပါဘူးမပါတော့အမေရသာသမီဆိုရင်လည်းဒီလိုဆိုရင်လည်းမှန်ပါသဘောကျလားကျပါသာသမီကဆိုရင်လို့ရှိရင်လေတဲ့ဒီဟာကိုဆိုရင်လို့ရှိရင်ဆိုရင်တော့မှန်တယ်ကွာမှန်ပါဩမေနာရာအမေဖေနာရာသာသမီကမတတ်နိုင်ဘူးသာသမီနာအနာရောက်လာတာအမေဖေမတတ်နိုင်ဘူးဆိုရင်မယ်ဆိုရင်ဒါဆိုရင်တဲကောင်းတဲ့ချဲတဲ့ဒါကဒီကြိမ်ကလေးမှမတတ်နိုင်ပါပါသဘောပါကြပါပါကောင်းပြီတတရားချက်သွားပါမယ်အမေသေးတာကိုလည်းသာသမီကမသေးပါစေနဲ့လို့တားလို့ရှိလို့မရပါဘူးသာသမီသေးတာကိုလည်းအမေဖေးကတားလို့ရှိလို့မရပါဘူးဩမတတ်နိုင်တဲ့ကိစ္စကတားပါလားမှန်ပါဘူးအ
အမေဩရာသတိကမတန်နိုင်သတိဩရာကိုအမေကမတန်နိုင်အမေနာရာကိုသတိကသတိအနာရောက်လာတာကိုအမေသေးတာကိုသတိအမေဖေးသေးတာကိုသတိကသတိသေးတာကိုအမေဖေးကအဲ့ဒီကိစ္စမျိုးသာသတိကအမေဆိုရင်ကိုအကြောင်းရှိမေလေရသတိကိုဒါသာနဲ့ဆိုရင်ကိုအကြောင်းရှိတပည့်ကြ။ဟုတ်ငါတို့ကကံကောင်းကြောင်းတဲ့ပြန်တွေ့။မှန်ပါ။အခုဟာကတော့ကဲလို့ယူလို့ရပါဘူး။သဘောပါကြ။ကဲလို့ယူလို့မရနိုင်ဘူး။အဲဒါကိုတဲ့။မင်းတို့လောကကြီးအတွင်းနဲ့ငါဘုရားမြင်တဲ့တခြားစီကွာ။လောကကြီးကတော့မိလောင်ရင်ခက်တယ်။ရေကြီးရင်ခက်တယ်။စိတ်ပေးကြုံတာခက်တယ်။ဒီသားဒီသမီးတွေနဲ့ဒီလိုတော့တွေးလို့ရှိတယ်။အဲ့ဒီတွေးကတခြားတွေပြန်ပေးကြတာကြောင်းရင်ညတွေ့နိုင်တယ်ကျုံနိုင်တယ်ဆိုတော့ရှိပါသေးတယ်။မှန်ပါ။သဘောပါရ။အခုအကြောင်းသုံးခုကတော့ဓမ္မကတော့ဟုတ်ကိုမကယ်နိုင်တဲ့အရေးပဲ။မှန်ပါ။ဆိုနိုင်ရ။ဆိုနိုင်ပါ။ဟုတ်ကိုမကယ်နိုင်တဲ့အရေးပါပဲဆိုတော့မြေသူလူတယောက်မှဒီဥစ္စာမတတ်နိုင်တဲ့အလုပ်ပဲလို့ဘုရားရှင်ကိုရမေကြီးပြောဆိုတာမှန်ပါ။မှန်ပါ။အဲ့တော့ကွာတဲ့။မင်းတို့အတွင်းနဲ့ငါ့အမြင်နဲ့တော့ပြန်တော့ခြားနာနေပြီ။သဘောကြ။ဟုတ်ပါဘူး။ဘုရားမြင်တဲ့တရားဓမ္မတွေအတွေ့နဲ့ပြန်ဘယ်နဲ့နေလဲ။သာသနာ့ပါဘုရား။တို့ကကဲနေတာကိုတခါတလေပြန်ပြီးကဲနေတာကိုသာဆိုရင်မှန်ပါဘူး။မကဲယူနေတာကိုမဆိုရင်မှန်ပါဘူး။သဘောကြ။ဟုတ်ပါဘူး။အဲ့တော့ဘုရားကငါဘုရားသခင်ကိုရမေကြီးသဗ္ဗိဒိုင်ညာနဲ့မင်းတို့ကိုအမှန်အမြင့်မှန်ကိုငါပေးပါမှာကွာ။သဘောကြ။အမြင့်မှန်ပေးတော့မယ်တရားဓမ္မတို့အမြင်မှန်စရာပါပါလိမ့်မယ်လို့အမေထုတ်ဖို့မလိုဘူးလားလိုပါဘူးကဲသာသမီဦးရာကိုလည်းအမေဖေးကတတ်နိုင်အောင်အမေဖေးဦးရာကိုလည်းသာသမီကလူရဲ့ကျွေတတ်နိုင်အောင်အမေဖေးကလည်းသာသမီကိုမက်ခင်အလုပ်လုပ်ပါမှန်ပါမှန်ပြောခါသဘောကျလားသာသမီကလည်းအမေဖေးကိုတကယ်တမ်းခင်ဗျားတို့မကယ်နိုင်တဲ့အလုပ်ကိုဖြင့်ရှိနေတဲ့အတွက်ကဲနေတာအစ်စ်ကိုပြောရရည်ဆိုပြီးသာသမီများကအမေဖေမခင်လို့ပဲလုပ်ပါဥပဒနာလို့လုပ်ပါမှန်ပါအဲ့ဒါကဲနေတယ်ဘယ်လိုကြောင့်ပြန်နိုင်တော့ဆိုတော့အမေဖေကမခင်လို့လုပ်လိုက်ပြီဆိုမှဖြစ်တယ်အမေဖေဒီဘုံမှုနာမှုသိတဲ့နိဗ္ဗာန်ရောက်ပြီမှန်ပါသာသမီများကကဲလိုက်တယ်သာသမီများကိုလည်းအမေဖေကချစ်ပါတယ်ကျမလည်းမကွဲခြင်းပါဘူးမင်းတို့နာရာအူရာလည်းမကြည့်ကျင်ပါဘူးကွ။မသေးတာကလည်းမကြည့်ကျင်ပါဘူးကွ။ဆိုလို့ရှိရင်လည်းခုနကစိုးရိမ်တာတွေအသာထား။မင်းတို့မိုက်ခင်လို့လုပ်ပါလို့တိုက်တွန်းပါ။မှန်ပါ။ဒါကဲနိုင်တဲ့အလုပ်ပါ။မှန်ပါ။ရှင်းမလား။ရှင်းပါ။အမေကပါရမီကဲနိုင်တဲ့အလုပ်ပါလေရှိသေးတယ်ဆိုတာလေဒကာဓမ္မတို့ယနေ့ပေါ်လာပါဘူး။ပေါ်လာ။အဲ့ဒါတိက္ကဏိဘအငုတ်ထူမှာလာသည်လို့မှတ်ရမယ်နော်။အဲဒီကရမတွေအခုဒါရသမီးတွေလူလမ်းမြောက်ဖို့လူချင်းတူသူချင်းမြောက်မြောက်သူချင်းမြောက်နေအားပေးနေတဲ့အလုပ်ကမကယ်နိုင်တဲ့အလုပ်ကိုအားပေးမှန်ပါကယ်နိုင်တဲ့အလုပ်ကိုအားပေးဖို့ဘုရားဟောတော်မူတယ်မှန်ပါသဘောပါကြနေကယ်နိုင်တဲ့အလုပ်ကဘာပါလိမ့်လို့ဒါပြန်အမေဖေကိုသာသမီးကကယ်ခြင်းလဲဘယ်လိုတိုက်တွန်းရမကယ်လို့လို့ပါလို့တိုက်တွန်းကြပါနော်မေဖေကလည်းသာသမီများနဲ့မခွဲကြပါဘူးလို့မင်းတို့ဩရနာရသေးတာကိုငါလုံးဝမရှိနိုင်ဘူးဆိုလို့ရှိရင်လည်းသာသမီများကိုမခင်အလုပ်ပဲတိုက်တွန်းပါမှန်ပါမရှိရတော့ဘူးမှန်ပါတဘောကြမှန်ပါတကယ်မေဖေကလည်းသာသမီများကလည်းမိန်းမကိုကျင်နာပါလေယူရပါလေကျေးဇူးတော်နဲ့ပြန်ဆက်ချင်ပါလေလို့ဆိုလို့ရှိရင်အမေတို့ဩရမေတို့နာရအမေတို့သေးတာကိုလည်းအမေဖေးသေးတာမကြည့်ကျပါဘူးမကြုံကျင်ပါဘူးလို့ဆိုလို့ရှိရင်လေသာသမီများကလည်းအမေဖေးကိုဒီလုပ်လုပ်ပါဒါမှအမေတို့ဩရနာရသေးတာကိုကျွန်တော်တို့မမြင်ရမှာသို့ပြီးသာသမီများကလည်းဒီလိုပဲတိုက်တွန်းရမှန်ပါရှင်းညရှင်းပါခိုင်းတယ်ဗျာဓမ္မတို့အမေကသာသမီကဲနိုင်သာသမီအမေဖေးကသာသမီကဲနိုင်သာသမီကမေဖေကဲနိုင်တဲ့နီးရှိသေးတယ်ဆိုတာလည်းဘုရားဟောတော်မူခဲ့။မှန်ပါဗျာ။ဗာနီးပါလိမ့်ညာ။မဲ့ကင်လို့လုတ်တဲ့နီးတွေဒကာဓမ္မတို့နီးကောင်းဆုံးပါပဲ။မှန်ပါဗျာ။အခုတော့ပြန်ဒကာဓမ္မတွေကအင်းတို့လူလမ်းမြောင်တို့ပညာသင်ပေးတို့စီပါလေအမွေလေးခွဲပေးခဲ့
အဲတို့လူဘုံနဲ့တင်းအောင်တင်းနေနေရခဲ့ဘယ်နဲ့အောင်တင်းနေနေရခဲ့မလို့ဥဝိနာဝိသေဝိနဲ့နေရခဲ့ရတာမှန်ပါတပည့်ကြားကြားဘာနဲ့နေရခဲ့ရဥဝိနာဝိသေဝိနဲ့နေရခဲ့ရအဲမေမိကဝေသာသမီးတွေကကျေးဇူးတော်ပြန်ဆက်ချင်ပါတယ်ဆိုပေမဲ့အဲဝါဇုသရိန်တို့ကုလအဆရှိတော်ဟိုထယ်လေးတွေနဲ့ကတော့ဒါလောက်နဲ့လေဒီမေဖေဥမှုနာမှုဘေခုပြောက်ပါမပြောက်သေးတော့ကဲမေဝရမေနရမေသိမချမ်းသာတာမကြည့်ကျင်ပါဘူးမရှိကျင်ပါဘူးဆိုလို့ရှိရင်လည်းမေဖေကိုပါနဲ့ခမရတို့အမွေဆက်ကြပါမိခင်လို့လုတ်ပါလို့ဆိုတော့မိခင်ဒီကနိဗ္ဗာန်သွားတဲ့လမ်းမတော်လမ်းကောင်းကြီးဆိုတာဒကာရမတွေနေတိုင်းပြောနေတယ်သိတော့ပါပြီမသိကြဘူးသိပါအဲ့ဒါအဲ့ဒီမှာဥနာသိရှိပါရဲ့မရှိတော့ဩအဲ့ဒီရောက်သွားလို့ရှင်ပြန်မေဥရာလည်းမရှိရတော့အမေနာရောမကြည့်ရအမေသေးရောအမေရောသာသမီးတွေတိုက်တွန်းပေးရဖြစ်ပါလေခင်ဗျာလေကျင်တော်ပါလေမင်းနဲ့မခွဲချင်ဘူးမပြုတ်ချင်ဘူးမင်းတို့ဝရဏာရသေးတာများกว่าနေနေမှာရှိကူးတဲ့ထဲတော့မေ့လေလားသေးတယ်ဆိုလို့ရှိရင်ဖြင့်သူတို့အမှုနာမှုသိဖို့ကိုကျွတ်ကျွတ်မကြည့်နေတဲ့အတိုင်းအမေသေးကဒါလို့လေဆိုပြီးတိုက်တွန်းလို့ရှိရင်သူတို့အမှုနာမှုသိဖို့ကိုအမေသေးဒီတွေ့ရမြင်သေးရဲ့မြင်ပါဘူးဒါဖြင့်တရားတော်တရားကိုတကယ်တမ်းကယ်ခြင်းကြလို့ရှင်းဖြင့်တရားဓမ္မတို့ကယ်ခိုင်းတဲ့ဤဖရာဟောတော်မူတာတွေ့ကြပါဗလားဘာတွေ့ပါလဲဒါပြန်မေဖေရတဲ့သာသမီများကယ်ခြင်းကြရင်ဘာလို့ခိုင်းရမလဲသာသမီများကလည်းမေဖေကိုကျင်နာပါတယ်ယူပါပါတယ်ခြေစုံတော့ပြန်ဆော့ခြင်းပါတယ်ဥရဏရသေးတာဖြင့်ကျွန်တော်တို့မျက်မှောက်ဖြင့်မတွေ့ပါရစေနဲ့ကျမတို့မျက်မှောက်မှာမတွေ့ပါရစေနဲ့ရှင်ဘာကိုပဲခင်ဗျားတို့သာသမီများကလည်းတိုက်တွန်းနှိုးဆော်ပြီးဒီကလာအလုတ်ခိုင်းရမယ်ဆိုတာလည်းမပေါ်သေးဘူးလေ။ပေါ်ပါ။ဒါလည်းတွေ့ကြပါလေ။မကင်အလုတ်ပဲတိုက်တွန်းရ။အဲဒါမှဟေးတဲ့မင်းတို့ကမကင်နိုင်တာကင်နိုင်တယ်ထင်ပြီးဒီကလာအဖေးနေတာကလွယ်กว่า။ကင်နိုင်တယ်နိငါဘုရားသက်သူတိုင်ညာနဲ့ရှာလိုက်တဲ့အခါအမေကအမေအိုရာကိုသားတဲ့သမီးတွေကမကြည့်နိုင်ပါဘူးဆိုတော့အမေမအိုရာပို့ကိုရာလို့ကိုကတိုက်တွန်းရ။မှန်ပါပါ။အမေမအိုရာမနာမသေးတဲ့နေရာကိုသာသမီများကတိုက်တွန်းပို့ရ။မှန်ပါပါ။သာသမီတွေဝရဏနာရသေးတာဖြင့်တို့မျက်စိရောက်ပြန်အမေဖေကမကြည့်ခြင်းပါဘူး။စိတ်ကူးတော်မထည့်ခြင်းပါဘူးဆိုလို့ရှိရင်လေအမေဖေကသာသမီများကိုဘာခိုင်းရ။မကင်လို့ခိုင်းရမှာ။မကင်လို့ခိုင်းရမှာဆိုတော့ပေါ်လာ။ပေါ်ပါ။အဲ့ဒါနင်းတို့လေးမစီချင်လိုက်တာ။အဲနေလို့ကပြန်စိုးရိမ်လိုက်ကြဆိုရင်ဒါပဲတိုက်သွင်းကြပါမှန်ပါတပည့်ရအခုတော့ပြန်ဒကာရမတွေကပြောနေတာမကဲနိုင်တဲ့လောကစကားတွေသာပြောနေကြသာသမီကပြန်ပြီးကြတာကျေးဇူးတော်ဆက်ပြန်လဲလောကီတွေသာဖြစ်ပြီးကြတာနေတော့ကြောက်တကယ်ချင်းတကယ်ချင်းနေရရောက်ပါရလားလို့မေးတဲ့အခါအလုံးမပန်းလို့မရောက်တဲ့အိပဲပဲပြောရမှန်ပါမပြောရဘူးလားဒါရင်ဒါဖြင့်ယနေ့ကစားပြီးကြတာအမေကိုဥရဏရသေးတာအကြီးဆုံးကိစ္စတွေကိုမကြည့်ကျင်ပါဘူးရှင်သာသမီများကဘာတိုက်တွန်းရမကြည့်ဘူးတပည့်ကြသာသမီတွေကနင်းတော့လားဘယ်နည်းနဲ့မှဥနာမှုသေးဘူးငါတို့ရှိနေတော့မကြည့်ကိုမကြည့်ကျင်ဘူးဟာမင်းမိဘတွေကပေါ့ဗျာအမကြီးကျင်လို့ရှင်ဖြင့်တွေ့ရမှာပဲမတွေ့ရတဲ့အလုပ်ခိုင်းကြမှန်ပါပါမတွေ့ရတဲ့လူကဘာပါလိမ့်မကြီးရှင်းမလားရှင်းပါအဲ့တော့မကြီးအလုပ်ခိုင်းတော့ဒီသားသမီးလေးတွေလည်းမဟုတ်မသေးမြဲနေတဲ့နိဗ္ဗာန်ကြီးသူကြီးမရောက်ဘူးလားရောက်ပါရောက်တဲ့ခါကျတော့သူမကြည့်ကျင်တဲ့ကိစ္စမကြည့်ကျင်တဲ့သဘောမကြည့်ရတဲ့နေရာရောက်သွားတော့အင်းဒီဥစ္စာမှတို့ခြေရုပ်ခင်ရုပ်ကျင်နာရုပ်အမှန်ပါလားဘောလည်းရှေယုတ်ခင်ယုတ်ကျင်နာယုတ်မှန်တော့သိကြပါဦးခိုင်းတာပြင်ဒကာရမတွေမကဲနိုင်တဲ့အလုပ်ကိုနှခုဘောလိုက်တင်ပြီးညကျွေးလုံးထုတ်ပြီးဒကာရမနေပါနဲ့တော့မှန်ပါကဲနိုင်တဲ့အလုပ်ကိုအမေကအမေဘေးကသာသမီကဲနိုင်တဲ့အလုပ်ကိုသာတင်တိုက်တွန်းနှိုးဆော်ပြီးကာလသာသမီများလည်းလုပ်ပါစေမှန်ပါသာသမီများကလည်းမေဖေကိုတကယ်ကျင်နာပါတကယ်ယူပါပါတဲ့တကယ်ကိုယ်ကကျွန်တော်တို့ဖြင့်ကျေးဇူးတော်ပြန်ဆက်ချင်ပါတယ်ဒီဥနာသေးကြီးလို့ဖြင့်မတွေ့ရခြင်းလားအမှန်ပါပဲလို့သစ္စာဆိုကြလို့ရှိရင်လေမကင်အလုပ်ပဲတိုက်တွန်းရမှန်ပါပါအဲ့ဒါဖြင့်သာသမီဥရဏရသေးတာလည်းအမေမတွေ့ရတော့မှန်ပါအမေဥရဏရသေးတာကိုလည်းသာသမီကမတွေ့ရဘူးဒါဖြင့်ဒါအမွေစစ်ပေးနည်းကိုဘုရားဟောတယ်မှန်ပါဘယ်လိုများဟောပါ့မလဲအမွေစစ်ပေးနည်းကို
ရှင်းကြပါဘူးအမွေစစ်ပေးလိုက်ကြပါဘူးပြည်ပါဘူးအဲ့တော့ရှင်ယုတ်ခင်ရကျင်နာယုတ်တာမှန်လို့ရှင်ဒီအမွေစစ်ပေးရတယ်မင်းမှန်ပါဘူးသနာယုတ်ပန်ရင်လည်းဒီအမွေစစ်ပေးရအဲဒီနေ့အတွက်ကျေးဇူးကိုငါဒီအများကြီးလို့ရှိတယ်ဆိုရင်ဟုတ်မွေးမွေးနေပြရမယ်။မြတ်ကလည်းလုံးလုံးပဲတိတ်တွင်းရ။မှန်ပါဗျာ။မခင်ဒီကားလို့ဆိုရင်နိဗ္ဗာန်ကိစ္စရိတိမဲ့ကောနိဗ္ဗာန်မှာအိုရပနာယမသိရဖြစ်တဲ့နိဗ္ဗာန်ကိစ္စရိမရောက်ရအောင်ပို့တိုင်းဣဒ္ဓံမှာလည်းဆိုမကောမခင်ကြီးဆိုတော့ခမားတို့ဖြစ်ဖြစ်ရှုနေတဲ့မခင်ဟာဖြင့်အမေရှုလို့ရှိရင်လည်းအမေမအိုရမနာယမသိရရောက်ပါလေ။မှန်ပါဗျာ။ဒါသမီးရှုရင်ကောအိုရမနာယမသိရရောက်ပါ။ဩဒီကြပါပဲ။ဧကံတွေ့တကယ်တွေ့ဘယ်နည်းနဲ့မှတယောက်တယောက်ကိုအဲရှိရတယ်ကုံစားသိမ့်ပြီးကာလအဲမင်းလည်းဥနာသေးဒုက္ခဘေးမှာကွင်းဝေးပြီးငါတို့လည်းဥနာသေးဒုက္ခဘေးမှာကွင်းဝေးပြီးဆိုပြီးကာလအဲ့ဒီမှာမှဒကာဓမ္မတို့တကယ်အမေကြီးကရုဏာအမေကြီးပြပဝေရတာတရားမေတ္တာကရုဏာမုဒိတာဆိုတာမင်းဘာမှသာသမိပုံမှာရှိတယ်သာသမိကလည်းမင်းဘာပုံမေတ္တာကရုဏာမုဒိတာဥပ္ပခာဆိုတာမရှိဘူးလားရှိပါဘူးအဲ့ဒီရှိတဲ့အလို့ထားမရအောင်ဖြင့်အဲအမေမိပါကလည်းသာသမီမဲ့ခင်လှုပ်လို့အောင်တိုက်တွန်းပါမှန်ပါတပည့်ကြရအဲသာသမီများကလည်းဘာလုပ်ရမလဲမမရှုပ်နေနဲ့ဒီကိစ္စရေးနေတယ်ခင်ဗျားတို့ကရုပ်တို့အတွက်ကိုခင်ဗျားတို့ကဘူးမနေစမ်းပါနဲ့ဘူးလို့လည်းရတယ်လို့မဟုတ်ပါဘူးအဲဆိုပြီးကလည်းသာတဲ့သမီးတွေကလည်းအမေတို့တတဒီကားလဲဆက်လက်ရှင်းဖြင့်ကဲနိုင်တဲ့လောက်ကလုံးကြပါလို့အလကားနေရင်လောကုတ်တဲ့နင့်ချိတ်တမပြောနဲ့တော့နင့်လားဘဝနှလုံးပကုံးလဲနေကြဆာမူးခဲ့ရတာနင်တို့မျက်ရောက်ကငါပြောက်ကန်နေတာမဟုတ်ဘူးလောကုတ်တဲ့လုံးနေပါနဲ့ဆိုတာသတိပြလိုက်ပါမှန်ပါဘေးစင်မလားဘေးစင်ပါအောင်လို့တော့ဆိုတော့အခုဆရာဘုန်းကြီးတရားနာလို့ဘုရားတရားကြီးကိုလက်တွေ့ဟောနေတဲ့ဆရာဘုန်းကြီးနဲ့တွေ့တော့မှဩသူတို့ပြောနေတာလေအပူတွေပါကလားမမကဲနိုင်တဲ့လို့ပြောတာမဟုတ်ပါလားမမမကဲနိုင်တဲ့လောကလို့ဒီပြောနေတာပါလားတပည့်ကြရပါဘူးမေကဆရာရှင်းနေဒီလိုပြောอ่ะမမဗာဒမီကဆရာရှင်းနေလို့ရှင်းတယ်မေကတကယ်ရှင်းရပြင်သာရုံမှန်လို့ရှင်းတယ်မင်းမကဲလို့လို့ဘာမင်းဟိုတာမင်းနာတာမင်းသေးတာကိုဖြင့်ငါလောကမကြည့်နိုင်တဲ့အတွက်သာသမီများမင်းဘက်ကဘိုးရမနာရမသေးရရောက်တဲ့လမ်းကိုပဲညွန်ပြပေးရမယ်မမဒီကြတော့ဖြင့်သိရင်မှန်ပြီလို့ဆိုရိုက်ပါလားဆိုရိုက်ပါဘုရားဒီပြင်ပြောဆိုနေတာတွေကတော့ဖြင့်လောကုကြီးမှတ်ပါမှန်ပါဘယ်လိုမှတ်ကြလောကုကြီးပါရှင်းကြဒါဖြင့်သာသမီလည်းနားထောင်တတ်ပါပြီအမေမိပါတွေလည်းပြောတတ်ဆိုရပါပြီလို့ဆိုရင်ဖြင့်ဒီတရားသိဖို့တန်သွားပြီမှန်ပါကဲဒီတဲ့ပြောတတ်ကြလားပြောတတ်ပါသာသမီတွေကိုဩရဏရသေးတာဆိုတဲ့ကိစ္စကြီးမတွေ့ကြဉင်ကြရအမေမိပါကဘာတိုက်တွန်းอ่ะဥပဒနာဥပဒနာမကံအလို့ကိုပဲတိုက်တွန်းရမှာနော်အမေမိပါလေဩရဏရသေးတာကိုလည်းမကဲနိုင်တာကိုလည်းသိသေးတာဖြစ်နေတော့ကဲနိုင်နေသည့်အစ်စ်ကိုတကယ်သာသမီများကမေတ္တာတုတ်ပြန်ခဲ့တော့လည်းပါတိုက်တွန်းရဥပဒနာမကံအလို့ကိုတိုက်တွန်းနှိုးဆော်ရမယ်ဆိုတာဘုရားခင်ကိုရမေကြီးလေးပင်ရှင်ရဲ့ဘာသိကာလပါတော်အသားလူအယုတ်လူအကွေးလူလို့ရတယ်ဘပင်တဲ့ညံတော်ကြီးနဲ့ကြိတ်တော့ဩသူတို့ကဲနေတာကလားအကဲမရောက်ပါလားဘောင်းနေပေါ်လားပေါ်ပါသူတို့ပြောဆိုနေတဲ့ကဲယူလုံးနေရတယ်ကဲယူတဲ့လေးပဲမျိုးသေးချာရောက်ပါလေမရောက်ပါဘူးဩမေရတဲ့ကာသမီပေါ်ဘာလို့နေတာဘာလဲလို့ဆိုတော့သူတက်တော်နဲ့လောဘလုံးနေတယ်မှန်ပါတဘောပါမှန်ပါကာသမီများကလည်းပါပူစရာရှိတယ်အဲ့ဒါထိုင်နေကြစမ်းမှာကျွတ်လို့ကြာကျွတ်ပါမယ်လို့ဆိုရလို့ဩရဏရသေးတယ်တတ်နိုင်ရတယ်မတတ်နိုင်ဘူး။အဲ့ဒါသာသမီများကလည်းလိမ္မာရသာသမီကပြောလေလောကဖြစ်စီသည်မှန်ပါဒါဖြင့်လောကဟုတ်တဲ့တခါလေဓမ္မစေရုံးကိုပါဆိုတာလုတ်ကြပါမှန်ပါလောကဆိုတာပေါ်ရမဟုတ်လားမှန်ပါတတ်နိုင်လို့ပြောတာလားမတတ်နိုင်မင်းနဲ့ပြောနေမတတ်နိုင်မတတ်နိုင်တဲ့ဘဲနဲ့ပြောနေတဲ့လောကအလုပ်ကအမေကလည်းရှောင်သားသမီးရောရှောင်ဖို့ရှောင်ပြီးတဲ့ကာလကဲကျွန်တော်ကလည်းလောကမဟုတ်တော့ဘူးတကယ်တမ်းပဲအမေလေးပါလေငါတို့ကလည်းလောကမဟုတ်ဘူးတကယ်တမ်းပဲဆိုလို့ရှိရင်ဖြင့်ဒါပဲတရားဓမ္မတို့ဘိုးရမနေမသိရသွားရတဲ့လောက်ကြသားသမီးရောလည်းတိုက်တွန်းကိုယ်ကိုယ်နဲ့လောက်လို့ရှိရင်ဖြင့်ဒါကဲနိုင်တဲ့အလုပ်ကြီးမှတ်ရှာ
ဘယ်လိုမကြောက်သဘောပါကြခိုင်းတာဖြင့်ဒကာရမတို့ဘုရားဖြင့်နင်းတို့လားသာသမီတွေနာရုကနင်းတို့ကိုကလေးတွေတငယ်နှစ်ဆားလေးမှပြေးကာလတောင်းနင်းတို့လူဖြစ်နေမဲ့သားနဲ့မယားနဲ့နေကြမယ်ငါတို့စိတ်ထဲတော့တငယ်နှစ်ဆားလောက်ပဲစိတ်ထင်းရှိသေးတယ်လူကလေးပဲရှိသေးတယ်ပေါ့ဗျာမှန်ပါဘုရားတပည့်ကမိမကတော့တရားမေးရဒီရမယ်လေလူလေးပဲရှိသေးတယ်ပြောတာပြောတာရှိတာပဲမှန်ပါမှန်သူစိတ်ကူးတဲ့ဘာသာပြောတာဖြစ်တာပဲတားစီနိုင်ရဲ့တားစီမတားစီနိုင်လို့ရှိရင်တားစီနိုင်တဲ့မူပြေလို့ရှင်ပါမှန်ပါပါပါလေမဲ့ရင်ရှင်ပါဆိုတာသဘောပါရဲ့အဲဒါဖြင့်ဒကာရမတို့တယောက်ပြောလောဘချောနေတဲ့အလုပ်တွေကိုခင်ဗျားတို့ပြလုံးမနေစမ်းပါနဲ့တကယ်စိတ်ကောင်းစေရင်တာကောင်းတယ်တကယ်ရွှေဆောင်နိုင်တာလုပ်ပြစမ်းပါမှန်ပါဘူးသဘောပါလားဘာနဲ့တိုက်တွန်းကြမလဲမှန်ပါဘူးအင်းဒါကဖြင့်သာသမိဩရဏရသေးတာကလည်းအမေမျိုးဘက်ကတတ်နေတယ်တိုက်တွန်းလို့မှန်ပါသာသမိဩရဏရသေးတာကလည်းအမေမျိုးဘက်တတ်နေတယ်တိုက်တွန်းလို့အမေမျိုးဘက်ဩရဏရကလည်းသာသမီများကတတ်နိုင်တဲ့နည်းပဲဆိုတာဖြင့်ယနေ့ကောင်းကောင်းတွေ့ပါပြီတွေ့ပါလားမတွေ့ကြသေးဘူးလားတွေ့လို့ရှိရင်ဒါခင်ဗျားတို့ဘုရားဟောတာဆိုတာရောသဘောကျလားကျပါဘူးဟုတ်ကောဟုတ်ကဲ့လားလို့လည်းစနေချက်ပါဘူးမှန်ပါဘူးတကယ်တော့ဟုတ်ပါတယ်ဆိုတာညံ့မို့လို့လေလားမှန်ပါဘူးအဲ့ဒီတော့ခင်ဗျားတို့လက်ဆောင်ကြပြီးစကားပြောနေတဲ့အလုပ်တွေဟာဖြင့်တဏ္ဍာကပြောနေတာကညာကပြောတာမှန်ပါရှင်းမလားရှင်းပါဘာသာကမိနေများတခါလေအဲဓမ္မရောက်မှာရှင်းရင်တော့လေပြောပြီးဒီကာလအမေရဲ့သာသမီဘောမမြတ်တာထားပုံနေသာသမီများလည်းလိမ္မာတဲ့သာသမီတွေကအမေကဘောမမြတ်တာကရုဏာရေးထားပုံနေများဓမ္မရောက်မှာကောင်းခြင်းဆိုင်ပြီးဒီကာလမှာတယောက်တယောက်လုံးမနေကြစမ်းပါနဲ့ဆိုတော့ပြောတယ်ရှင်းပြီလားခင်ဗျားတို့တယောက်တယောက်လုံးနေတာဟုတ်တာလည်းမဟုတ်ခဲနဲ့ရှင်းမလားအပေါ်ရင်လုံးမနေပါနဲ့ဆိုတာကသဘောကျ။အဲဒီတိုင်းဘာလုပ်ကြလဲ။ဗန္ဒီကလည်းမင်းကဘာတိုက်တွန်းရမလဲ။မင်းကလည်းသာသီးများ။အဲဒါဖြင့်တရားဓမ္မတွေလူရာကိစ္စလူရာကိစ္စအပြည့်ရောက်တဲ့အင်းတိုက်တွန်းလို့အစ်အမှန်ဖြစ်ပြီးတကယ်လားနေတယ်ဆိုတာဖြင့်မညံ့မဆန်တဲ့ဘုရားရှင်ကိုရမေကြီးကသစ္စာညာနဲ့ပြောလိုက်တဲ့အတွက်ဒါအမှန်ပဲလို့မှတ်ပါ။မှန်ပါ။သဘောကျ။မင်းမဆောင်သစ္စာညာနဲ့ပြောလိုက်တဲ့ဒိဋ္ဌိကမှန်လားမှန်ပါဘူး။ဒါရင်တိတ်တွန်းတတ်ကြပါလားတိတ်တွန်းဆုံးမတတ်ကြပါလားမှန်ပါလားတွန်းသင်တတ်ပါလားတွန်းသင်ပါဘူး။ဒါဖြင့်ဘယ်လိုတွန်းသင်ညမယ်ခြေရခင်ရကျင်နာရမှန်ခဲ့တော့မှန်ပါဘူးရှင်းညရှင်းပါဘူး။အဲ့ဒါအကောင်းဆုံးနေပဲနမလို့ရှင်ပဲဈေးွက်ခိုင်ပြီးငွေရမယ့်ကိစ္စကြီးခင်ဗျားတို့အားပေးနေရရက်ပဲမှန်ပါဟုတ်လားအမေဖေရမမသာရမီရဲ့အမနာကျင်သာယူရပြိတ္တကာရနဲ့တော့ဆေးရှားကြဝါရှားကြဒီဆေးလေးတိုက်လိုက်ဟိုဆေးလေးတိုက်လိုက်နဲ့ပြီးတော့တတ်နိုင်ကြရဲ့တတ်နိုင်ပါမင်းမတတ်နိုင်တဲ့အလုံးနဲ့လောကလုံးလေးပါနဲ့ဆိုတာကိုကောယနေ့သဘောကျပါမလားခဲ့ကြပြန်တတ်နိုင်တဲ့အလုံးကိုခရီးသားတို့ညဏ်နဲ့ရှားလိုက်တဲ့အခါမတွေ့လားတွေ့တဲ့အခါကျတော့ဘာတွေ့တော့အာမေလမက္ကိစ္စပါလမ်းမတော်ကြီးကနေလျှောက်သွားလို့မိုးမသိမြင်နေတဲ့နိဗ္ဗာန်ရောက်သွားသာသမိတိုက်တွန်းလိုက်ပြန်တယ်သာသမိတွေကဒီတိုင်းလုပ်ပြန်တော့မက္ကိစ္စပါလမ်းမတော်ကြီးကနေလျှောက်သွားတော့မိုးမသိမနာတဲ့နိဗ္ဗာန်ကြီးရောက်သွားဘူးလားဟုတ်ပါဘူးဩော်ဒါမှခြေရောခင်ရောကျင်နာရောအမှန်တော့ဖတ်လိုက်ရမှာသဘောပါကြပါခြေရောခင်ရောကျင်နာရောအမှန်ကပြန်တိုက်တွန်းမှုပြောင်းပေးကြပါနော်ဟုတ်ပါဘူးခဲလာပြန်ဒီဃာမတို့ဒါကရှိပိုင်းမှာဒကာဓမ္မတို့မိခင်သာအကွက်ရရှိတော်တယ်ပါဖြစ်လေအဲမိခင်နဲ့တိုက်တွန်းအမေဖေကိုပြန်ပြီးဒီကလာကျင်နာပါလေယူပါပါလေဆိုလဲဘာတိုက်တွန်းရမိခင်နဲ့တိုက်တွန်းကဲမောင်နဲ့လို့ကိုမြင့်တို့တရားမှန်တွေ့ပါပြီတွေ့ပါတွေ့ကြတယ်ဘုရားတရားမှန်ပြီကြာတွေ့ဒကာဓမ္မတို့ဘာမှသံသယရှိဖို့လိုသေးလားမလိုတော့ပါဘူးအော်ဟုတ်ပါလားတို့ပြောဆိုနေတာဒီကတော့ဖြင့်အပေါ်ရနဲ့ခကြီးမပေါက်တာတွေကိုတကယ်တမ်းတော့အဟုတ်လို့ပြီးပြောနေတာပါလားဆိုတာဖြင့်သေသေးချာချာပြောမယ်ကြံရင်လည်းစဉ်းစားပါတော့ပြောမယ်ကြံရင်ပဲနော်စဉ်းစားခန္ဓာလုံးကလုံးမလို့လားအမေမိသားကဘာသင်းရပါမေဖေကိုကျေးဇူးတော်ပြန်ဆောက်ခြင်းတဲ့ဘောပြောလို့ဘာယူကြတယ်ဘာဝယ်ခဲ့တယ်အဲဒါလို့ပူဇော်တော့ဘယ်လိုကြတော့မလို့ဆိုတာလေတရားဓမ္မတို့ဒါအဲတကယ်တတ်နိုင်တဲ့
ကိစ္စမျိုးလားလို့မေးပြန်တော့လည်းဘယ်နဲ့ဖြေကြ။အဲလောကမြတ်လောက်ပဲရှိသေးတယ်။မာတဝိရုပ္ပဒနာဆိုတဲ့မင်္ဂလာတရားပဲရှိသေးတယ်။တပည့်ရ။အိဒံမင်္ဂလာမုဒ္ဒမဆိုတော့မြတ်တော်မြတ်ပါတယ်တဲ့မိဘသာသမီယူရသာသမီကမိဘယူတာယူတာယူရတာလေမင်္ဂလာတရားတော့ဟုတ်ပါတယ်တကယ်တမ်းတနိုင်တာလားလို့မေးလိုက်တဲ့အခါကျတော့မဟုတ်သေးဘူး။တပည့်ရ။ဒါဖြင့်မိမိဘကလည်းသာသမီကိုတွန်းတင်တတ်ပါသည်။သာသမီကလည်းမိမိဘကိုအပိဓာတ်ကြပါဗလားလို့မေး။အပိဓာတ်ကြ။အပိဓာတ်ပြီဆိုတာသဘောပါ။အဲနဲ့မလို့ရှင်းဒီနည်းနဲ့ဒီနည်းမှအမေကလည်းဒီနည်းမကင်မဲနဲ့အမေဘေးကလည်းမကင်နည်းမကင်။သာသမီကလည်းမကင်နည်းနည်းကင်ပြီးကလည်းအာဝေမှုထောက်ပံ့မှုမလုပ်ခဲ့သေးရှိတော့အမေတွေလို့သာသမီကိုရမှာဒီလည်းမနည်းတော့ပါဘူး။မှန်ပါဗျာ။သာသမီတွေလို့အမေကိုရအမေဖေကိုရမယ်ချက်တွေရောနည်းပါဗျာ။အဲ့ဒါလူရင်းမလုံးမိလို့လို့မှတ်လိုက်ချင်ပါဘူး။မှန်ပါဗျာ။ဘယ်လိုမှတ်ကြ။လူရင်းလောဘတင်တဲ့ချိန်ကုန်ခဲ့လို့မျက်ရည်နဲ့လမ်းဆိုးရ။မှန်ပါဗျာ။ဘယ်လိုမှတ်ကြ။လူရင်းလမ်းဆိုးရ။ရှင်းကြပါရဲ့လား။မှန်ပါဗျာ။ဘယ်နဲ့တော့ဘာကြောင့်မျက်ရည်နဲ့လမ်းဆိုးရ။လောဘတင်တဲ့ခမရတို့အပြောများပြီးဒီကလာလူရင်းမပါတဲ့အတွက်နောက်ဆုံးမိသားတယ်လို့မေကိုရဲသားသမီးတွေတော့မေဖေငွေရအမေဖေသေးလို့သားသမီးမျိုးဆက်လက်ထွက်ချရတဲ့ဆိုတဲ့ဥစ္စာအဲနှကောလောကုဇ္ဇာအဒီသိမ့်တယ်မှတ်စမ်းမှန်ပါဘယ်လိုမှတ်ကြမလဲလောကုဇ္ဇာမျက်ရည်မှာစသိမ့်တယ်မှန်ပါတရားဓမ္မတော့လောကုဇ္ဇာကမျက်ရည်မှာရှင်းပါရဲ့ရှင်းပါလောကုဇ္ဇာကဖြင့်မျက်ရည်တော်ကြ။ဂိုင်းတကယ်တမ်းဖြင့်လောကမဟုတ်ဘူးလေ။မင်းတို့ဘုရားစေရောက်ကိုပါပဲ။အမေမိဘကဒီလိုပြောပါ။သာသမီများကလည်းမိမိဘတို့ပေါ်မှာပဲတကယ်စေရင်အမှန်နဲ့ဖြင့်ကျွန်တော်တို့ကျေးဇူးဆက်တာဆက်ကျင်ပါတယ်လို့ဆိုလို့ရှိရင်ပဲမိုက်ခင်အလုပ်ပဲတိုက်တွန်းကြ။မှန်ပါဗျာ။တော်ကြပါလား။ဒါနဲ့မရတော့ဒီတိုင်းမောင်းနေနှမတော့ဒီတိုင်းဉာဏ်ကြီးတဲ့ကိုယ်ဒီတိုင်းဒီတိုင်းမှာပဲလောကမဟုတ်ဘဲနဲ့ဟုတ်လားအမှန်တရားရောက်တော့မယ်ဆိုတာဖြင့်ဒီပါဠိတော်ကိုမြင်သဖြင့်ဒကာဓမ္မတို့ကြည်ကျင်နဲ့သဘောကျကြပါတော့ရှင်းမလားရှင်းပါနှုတ်ကထွက်တတ်ကြပါလားထွက်တတ်ပါဘေးထွက်တော့ထွက်ပါခိုင်းတာဖြင့်သင်ကြပါစို့ဒကာဓမ္မတို့သင်ကြပါစို့တဲ့ဘယ်လိုသင်ကြလဲခိုင်းတော်မြင်ရကြလဲမလေးလို့ရမလို့လို့မေဖို့မလို့ဘူးလားအမေတို့ကကျွန်တော်တို့ကိုဥမာနာမှာသင်မှာဆိုရင်လေကျွန်တော်တို့တည်းမျက်ရည်မထွက်ရအောင်သာသမီများကလည်းကျွန်တော်တို့ဒါလို့ပေါ့မှန်ပါတပည့်ကြရအမေမိဘတွေကလည်းနေတို့သာသမီတွေမျက်ရည်ကြည့်ငယ်ကြတာငါမကြည့်နိုင်ဘူးဆိုပြီးငါမဝေယမနာယမတရားငါရောက်လို့လိုက်မယ်နင်းတို့ငါအိုရာငါနာရာငါသေးလို့ရှိရင်နင်းတို့မျက်ရည်ကြတယ်နင်းတို့မျက်ရည်ကြတယ်လည်းငါကြည့်မခံနိုင်ဘူးနာမောရမနာယမတေယကိုပဲငါအရောက်လုံမယ်လို့တကယ်ခမရတို့စိတ်အတင်းပြီးဒီကလာလောက်ကြမယ်ဆိုလို့ရှိရင်ဖြင့်တကယ်ချစ်ရခင်ရသာသမီများမျက်ရည်ကျမှုကိုလည်းဒီကဇတ်သိမ့်ပေးရရပါဘာသမီများကလည်းအမင်းမမျက်ရည်ကျမှုကိုကိုယ်ကိုယ်တိုင်ကလောက်ပြီးဒီကလာမောရမနာယမတေယသွားလိုက်မယ်ဆိုရင်အမင်းမပဲမျက်ရည်ကိုဇတ်သိမ့်ပေးရရောက်မရောက်ဘူးလားသဘောပါကြပါလားဟာဘုန်းကြီးကတကယ်ကိုတရားမှန်တရားစစ်ကိုပြောတဲ့တွေ့ခမားတို့ကမျက်ရည်ကျတဲ့ဇက်ကိုတောကပရိဒီဝါယင်ထုမြေလူဆိုတဲ့ဇက်တွေသိမ့်စေရှင်လွန်းလို့အမေလည်းသိမ့်သာသမီရဲ့မေဖေလည်းသိမ့်သာသမီလည်းသိမ့်တဲ့ဥစ္စာဖြင့်ခြေရုပ်ခင်ရုပ်ကျင်နာရုပ်မှန်ကဖြင့်တရားဓမ္မတွေဒီလန်းနဲ့ဒီစကားမှတပါလွှဲเสียမရှိအောင်မှန်းနေတယ်မှန်ပါသဘောပါကြခိုင်းတာဖြင့်ခမားတို့ပြောနေတဲ့လောကတရားပုံပဲဆိုတာကောဟုတ်ကြပါရှင်းမလားရှင်းပါပြောမိကြသေးလားပြောမိပါအဲပြောမိဖြတ်ပါဗျာသဘောကျလားပြောမိရင်ဘယ်နဲ့လဲဖြတ်ရမှာပါဘူးမဟုတ်တာပြောမိလို့မှန်ပါဘယ်နဲ့ကြောင့်ဖြတ်ခိုင်းနေပါလဲမဟုတ်တာပြောမိလို့ဆိုတော့ခုတော့ပြန်ဒါရင်းညာကလည်းမိမပြောတဲ့စကားရိမ့်မိပြီမေးမိသေးဘူးလားမင်းဒါလမ်းမှန်သေးပါဘူးသူပြောနေတယ်အမိမကဒါရင်းပြောတာလည်းဒါရင်းညာကအဲလမ်းမမှန်သေးပါဘူးဆိုတော့ရွေးရပါပြီအဲမေသာသမီကမိန်းကကိုလောကီပြောနေပြန်လို့ရှိရင်လမ်းမမှန်သေးပါဘူးဆိုတာရောပြောတာပြီမဟုတ်လားအဲဒီကရှိမင်းလည်းလောကမလုံးနဲ့မင်းနဲ့သာသမီတွေလည်းတော့မိန်းကကိုလောကမလုံးနဲ့ကွာငါတို့ကလည်းမင်းတို့ကိုလောကမလုံးတော့ဘူးခိမင်းတို့လည်းငါကလည်းလို့
ငါရက်ပဲကန်လို့လို့ကမင်းတို့မဲ့ကန်လို့လို့လို့ရှင်ငါတို့မြေကြီးသိမ့်ပေတာနဲ့အတူတူပဲလို့မင်းမကပြောစားမှန်ပါဘူးတပည့်ကြငါတို့မြေကြီးရကလည်းကျွန်တော်တို့ဒီလို့လုပ်ပါမယ်ဆိုလို့ရှင်လုပ်ပြအောင်လုပ်တော့မယ်ဆိုအမေကမြေကြီးသိမ့်ပေတာပဲမှန်ပါတပည့်ကြမှန်ပါဒါဖြင့်နှုံးနှွားအမတန်ကျေးဇူးမျှတာတဲ့သဘောရောက်မရောက်ရောက်ပါဒါဖြင့်သာသမီများကလည်းဘာလုပ်ပါမယ်ဆိုတာကိုဝန်ခံဖို့ကောင်းတယ်။ကောင်းပါဘူး။ဘုရားမဲ့ကလေးလုပ်ပါမလို့ဝန်ခံဖို့ကောင်းတယ်။အမေမိဘတွေကလည်းဝယ်မင်းတို့ကလည်းမငိုရအောင်မင်းတို့မငိုရအောင်ငါချက်သိမ့်ပါတော့မယ်ဆိုတဲ့လက်ကိုမင်းမိဘတွေအတက်ပြီးလုပ်ဖို့မကောင်းဘူးလား။ကောင်းပါဘူး။ကဲကိုယ်တော်မင်းကိုမြတ်ရှိအောင်မလူပုံနဲ့မှာရှေ့ခွဲကျိုးနဲ့ငိုဝဲဆင်မှာကိုအမေမိဘကတော့ခင်ဗျားတို့ကသေသွားပါမယ်ကြည့်လို့ကောင်းရလားကြံတဲ့ပုဂ္ဂိုလ်ကောင်းပါဘူးအဲဒါပဲမင်းတို့ငိုဝဲစင်တာလည်းငါမစင်းအောင်လုပ်ပါမယ်ဆိုတော့သူတို့မျက်ရည်ကိုခင်ဗျားတို့လက်ကင်မွန်းနဲ့တုတ်ပေးတာမဟုတ်ဘူးထွက်ကုန်မထွက်ဘူးမှန်ပါရင်းနေလားလက်ကင်မွန်းနဲ့တုတ်တာလားထွက်ကုန်မထွက်ရတယ်နီးလားတုတ်ကုန်ပါတယ်အဲဒါဖြင့်တော်တော်ကောင်းတဲ့အလုပ်ပဲမှန်ပါအဲဒါဖြင့်တဲ့ညာနဲ့ပြောလိုက်တော့ဒကာဓမ္မတွေအမှန်ရှင်းပြီအမှန်လင်းတဲ့အဓိပ္ပာယ်ဟာဖြင့်ပြောစရာမရှိတော့ဘူးမှန်ပါသဘောပါမှန်ပါဆုံးမတတ်ကြပြီနော်တွင်တင်တတ်ကြပြီမှန်ပါကောင်းပြီတိုင်းနေရာကြပါပြီဒကာဓမ္မတွေဒါပြမက်ကင်လုပ်ကိုဘုန်းကြီးများကရောဘုရားသခင်ကရောကွာတဲ့မက်ကင်မှတပါအမေကသာသမီကဲနေတာမရှိဘူးသာသမီကအမေကဲယူနေတာမရှိဘူးဆိုတာဖြင့်အခုတရားမှာကောင်းကောင်းသိကြတော့မှန်ပါတပည့်ကြပါသာသမီကအမေကဲယူနေလို့ရှိရင်လည်းမက်ကင်မဲတိုက်တော့အမေဘေးကသာသမီဒီတိုက်တွန်းကြံလိုက်မယ်ကဲရတယ်ကဲယူနိုင်တယ်နေ့လေမက်ခင်ဒီသာသမီကမင်းဦးကကျေးဇူးဆက်တယ်နေ့ဟာကောမက်ခင်မက်ခင်လုတ်ပွားနေရှုနေမှတပါဘာမှမရှိဘူးဆိုတာသဘောကျကြပါရပါဒီတိုင်းပြမကောင်းမှနေတော့ပူပဲလို့ကမဆမ်းပါအမှန်သဘောကျရပါဟင်းဒါလေးဒီခါလေးဒီခါဓမ္မရဲ့စီဝါရည်နဲ့မှလိုက်ဝတ်ကလေးနဲ့မှလိုက်ဟုတ်လားအရင်လေးထုတ်ပေးမှလိုက်ဟင်းတော်ကြဝင်အရင်ထုတ်ပေးရင်မှတော့ဟိုဘက်နဲ့ဝဲဆင်းနေတာပဲမရှင်းမလားရှင်။ခိုင်းတာဖြင့်ဒီတိုင်းတော်ပါလား။တော်ပါဘူး။ဟောမိဖေတွေကတည်းကတည်းကဥမာတွေကိုထိုက်တန်တဲ့ဝတ်တွေရှင်ပိဋကတ်ကထိုက်တန်တဲ့စားတော့တွေကျွေးနေတော်ချာသူအိုဝဲနာတို့ကြီးသွားကြည့်မိရဲ့ကြည့်ရအောင်ပါပဲဆိုတာကိုညင်းမလို့သေးလား။တော်ပါဘူး။ခိုင်းသဘောပါကြ။ဟုတ်ပါဘူး။ခိုင်းတာဖြင့်ဓမ္မတို့အမေလက်ဒီနေอยู่ပါသာသမီလက်ဒီနေอยู่ပါဆိုတော့ဖခင်ကတော့ပြန်ဟောပြီ။မှန်ပါဗျာမကင်လောက်ကိုသူတင်တော့မှာပေါ့မှန်ပါဗျာဟောနေဘာတင်မရမကင်လောက်တင်ရတော့မယ်ဆိုတော့ဒကာဓမ္မတို့မကင်လောက်ဒီကားလဲရှင်ဒါကြီးလှုပ်ထိုက်တဲ့အလုပ်လဲဟုတ်ပြီဘာသမီးလှုပ်ထိုက်တဲ့အလုပ်ကောဟုတ်ပါဘူးအမေမိဘကြီးလှုပ်ထိုက်တဲ့အလုပ်ကောဟုတ်ပါဘူးဒါကိုဖခင်တိရှိခြင်းမှန်ပါဩော်သာသမီးများချစ်ပါလေခမရဲဆိုလို့ရှိရင်မင်းကလှုပ်ထိုက်တဲ့အလုပ်ပေါ်လာပြီဟုတ်ပါသာသမီများကလည်းမိဘဖြစ်ပါတယ်ခင်ဗျာလေဆိုလို့ရှိရင်အမိဘမျက်ရည်ဇက်သိမ်းတဲ့အလုပ်ကမက်ကင်အလုပ်ပဲမှန်ပါဆွနိုင်ရဆွနိုင်ပါအဲ့ဒါယနေ့သဘောပါကြပါလားဒါဖြင့်မောင်နဲ့နှမဇက်သိမ်းတယ်လည်းဒါပေါ့ဗျာမှန်ပါလေနေမရဇက်သိမ်းကြင်ရောမှန်ပါဟာတခါလည်းသေးလို့မရငိုရတဲ့အလုပ်ကလည်းရှစ်ခွဲကျွန်းနေပဲဟုတ်လားအဲမရသေးလို့လင်မာဘူးဆွေးဒုက္ခရောက်ရတယ်လည်းရှစ်ခွဲကျွန်းနေပဲတယောက်ပြောက်ရှစ်ခွဲအကျိုးနဲ့အလုပ်ကိုဇက်သိမ်းကြင်ကြလို့ရှိရင်ແນ່ຄໍາເດເລົ່າແຕ່ເລຍຄໍາມາກໍມໍມະນາມາເຕີແດຊິປົກໂຍຍບໍຍາມາເອຄໍາເດກໍເລຄໍາມາກະຈິນນາວ່າໄດ້ຢູ່ວ່າວ່າແລ້ວສົມໂອນດີແມ່ນໄດ້ຊິປົກໂຍຍາຄໍາມາຍີຍີມາມາຊຸນໄດ້ຍາຊຸນໄດ້ເອີ້ລະພຽງດາແຮງດີດຽວດີຕຽວແດວ່າແດດຽວລະນິຍົກຊົງລົ່ງມາຕຽວດຽວແງ່ຫຍາຍົກမြေရစသိမ့်တဲ့တရားဆိုတာအေကံဖြစ်ပါပဲမှန်ပါမဖြစ်နိုင်ရသေးဘူးလားဖြစ်နိုင်ပါပေါ်ကြပါလားဒါဖြင့်မောင်နေနေကြပါပြီကွာမှန်ပါတယ်မြင်တဲ့ကိုတော်ကြီးပါလားဆိုတာဒကာဓမ္မတို့ရှင်းမလားရှင်းပါတမင်းညတွေးတော့မှာမောင်နေအမေမြေရစကိုသာသမီကသိမ့်တယ်လို့မထင်ဘူးဟမ်မှန်ပါသာသမီမြေရဆက်လက်ဖြစ်ရမယ်ကောအမေကသိမ့်တယ်လို့မထင်ရဘူးအခုသေသေးချာချာအမေကမက်ကင်အလုတ်လို့လို့ခီးပေါက်သွားပြီဆိုမှဖြင့်သာသမီများ၏မျက်ရည်ကိုပုတ်เสียလိုသေးလားမလိုပါဘူးသာသမီများကတခါမက်ခင်ဆိုင်ပြီးတခါလာအရိယပေါင်းတို့ရောက်သွားတဲ့အခါအမေကမျက်ရည်အမေမျက်ရည်ကိုသာသမီကသုတ်သက်ပေးဖို့ရှိသေးရဲ့မရှိပါဘူးတခါတခါချောက်သွားတယ်မှန်ပါဘူးတပည့်ကျဘယ်တော့ပေါ်သေးလဲပေါ်ပါဘူးဘယ်တော့မှမပေါ်ဘူးဆိုတဲ့အရေးကဖြင့်အမှန်ကောင်းတဲ့အရေးလို့ဆိုလိုက်မဆိုလိုက်ဆိုလိုက်ပါအဲဒါဖြင့်တရားဓမ္မတို့အမေကအခုဟောမယ့်တရားဒီအမေကသာသမီရောက်ဆောင်တဲ့တရားမှန်ပါ
ဗာမိကမေကိုရွတ်ဆောင်တယ်အဲ့ဒီတရားဟောလိုက်မယ်ဆိုတာကိုခင်ဗျားတို့ပတ်ထုချပြီးတော့မှတ်လိုက်ကြပါတော့သဘောပါလားဗာမိတော့ဖြင့်ဒကာဓမ္မတို့ဟောရအောင်မယ်ဆိုလို့ရှိရင်ဥပမာလေးတစ်ခုပြလိုက်ရစီဩဥပမာလေးတစ်ခုပြနော်ဥပမာတစ်ခုပြတဲ့ခါကျလို့ရှိရင်ဖြင့်ဒီကဘုရားလက်ထက်ကတော့ဒီလိုဓမ္မီးတွေတော့ဧကံမရှိတာမှန်းနေတော့သူတွေမိခွက်ထဲမှာစီလေးထည့်กว่าလို့ခင်ဗျားပြနော်ဒါလေးကစီပေါ့ဗျာမှန်ပါဘူးတပည့်ကြအင်းစီထဲမှာလည်းတခါစီကြီးကလည်းထားမတော့နိုင်တော့မိစ္ဆာလေးကိုမိစ္ဆာလေးတက်กว่าမှန်ပါမလားဘူးလားဒါဖြင့်စီရဲ့မိစ္ဆာရဲ့နော်ကောင်းပြီဒါဖြင့်ဒကာဓမ္မရဲ့စီရဲ့မိစ္ဆာရဲ့ကဲတခါမိစ္ဆာလေးနဲ့စီရင်ရှိနေပြီညာတော့လေလက်မှုအလုပ်ကတော့မိတော်ဝမှာဖြစ်မှာမှန်ပါဘူးလက်မှုအလုပ်ကမိတော်ဝမှာဖြစ်မှာမိတော်ဝမှာဖြစ်မှာဖြစ်ပြီးဒီကရာကဲဥပမာတဲ့ဖရာဟောတဲ့တိုင်မိလေးလေးတောက်ပြလိုက်တာပေါ့တပည့်ကြားဒါဖြင့်တက်ကစီတက်ကမိညာသုံးကမိတော်မှန်ပါတပည့်ကြားကဲဒါဖြင့်မိတော်လာလို့ရှိရင်ဒကာဓမ္မတို့အလင်းကလေးတော့ပါတော့ပါပါအလင်းရောမလာဘူးလားလာကဲဒါနဲ့လေးကအလင်းတော့မှိုက်တယ်မှန်ပါတက်ကဘာပါလဲစီပေါ့ဗျာမလေးစောလိုက်ရမိစ္ဆာကနှစ်ကဘာပါလဲအေးမိစ္ဆာပဲသုံးကဘာပါလဲမိတော့မိတော့မိတော့တပည့်ကြအဲသုံးကမိတော့ကလေးလေးကဘာပါလဲမိညာအလင်းရောက်လေဆိုတော့ဒကာဓမ္မတို့ဒါသဘောကျကြပါဗျာရှင်နန္ဒကရေတော်မင်းသားဆိုတော့ကြားဘူးလို့မသူကဘိက္ခုနီမ900ခေါ်တယ်ဒီဘိက္ခုနီမ900ဟာဒကာဓမ္မတို့ရှင်နန္ဒတရားသာနားရမယ်ဆိုဘိက္ခုနီမ900ကဘယ်လောက်ထရအောင်သူတို့စိတ်ထဲမှာသုံးမြတ်ချထားတယ်လို့မဲလို့ချင်းဖြင့်ငါသာရှင်နန္ဒတရားနားရမယ်ဆိုလို့ရှိရင်အခုနားရရင်အခုသောတာပန်ဒီပါရဲ့ရှုဘိက္ခုနီမကစိတ်ဆုံးပြတ်ချင်ချာတချို့ဘိက္ခုနီမကလည်းငါသာရှင်နန္ဒတရားကိုနားရမယ်ဆိုလို့ရှိရင်သက္ကရာကံတော့ဧကံဖြစ်ပါရဲ့တပည့်ကြ။ရပါဘူး။တချို့ဘိက္ခုနီမတွေကလည်းငါသာဒီရှင်နန္ဒတရားနားလို့ရှင်အနာကံတော့ဧကံဖြစ်ပါရဲ့။သူတို့ဆုံးမြတ်ချက်နော်။တချို့ဘိက္ခုနီမကလည်းငါသာရှင်နန္ဒတရားနားလို့ရှင်ယန္တာမှာတော့သိချင်ဖြစ်ပါရဲ့ဆိုတော့စိတ်ကူးလေးမျိုးမရှိကြဘူး။ရှိပါဘူး။စိတ်ကူးကလည်းကြောက်ရွံ့ကောင်းတယ်ပေါ့လေ။စိတ်ကူးကလည်းကြောက်ရွံ့ကောင်းတယ်။နောက်ဆုံးမြတ်တဲ့နေ့ကိုစိတ်ကူးတိုင်းတရားကွာဖြစ်တတ်တယ်။မှန်ပါဘူး။ဒီဘောသောတာပန်တော့မှန်တာတဲ့ဘုကတက်လို့ကိုမရဘူး။အခုဒီဝိထုမှာလာနေတာကဒီရှင်နန္ဒကဟောတဲ့အခါကျတော့သောတာပန်လောက်သူတရားနိုင်ရင်သောတာပန်ဒီမဲ့လို့မှန်တာတဲ့ပုဂ္ဂိုလ်ကသောတာပန်ဒီဘုရားသောတာပန်လာကြည့်တက်တယ်။တချို့ကရှင်နန္ဒတရားနာလို့ရှိရင်သရဂန်ဒီမှာပဲလို့သုံးပြချတဲ့ပုဂ္ဂိုလ်ကလည်းမောင်းနေပဲနဲ့ထင်တယ်။သရဂန်တက်လို့မရဘူး။မှန်ပါဘူး။သူစိတ်ကူကအဲ့ဒီမှာသုံးပြချတာ။မှန်ပါ။တချို့ကနာဂန်ဒီမှာပါပဲရှင်နန္ဒတရားသာနာလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကတက်လို့မရဘူး။မှန်ပါဘူး။တချို့ရဟန္တာဖြစ်မယ်ဆိုတဲ့ပုဂ္ဂိုလ်ကတိ1 2 3 4ကြောင့်သူတက်သွားတာ။ဒါကြောင့်စိတ်ပေမဲ့ဒကာရမတို့သူ့ဆုံးပြတ်ချက်ကပေမဲ့ကြောက်ချင်ပြီပါလား။ခိုင်းတာဖြင့်ဒါထားလိုက်ပါဦးနဲ့တင်းနံပါတ်ကရှိဒကာရမတို့နှစ်နံပါတ်တွေကလည်းဖြင့်မေးတာ။သုံးနံပါတ်တွေကမေးလင်းနံပါတ်တွေကအလင်းတပည့်ကြအဲ့တော့ရှင်နန္ဒကဘိက္ခုနိမတွေကိုတရားဟောဖို့ဒီရန်ဒီကပ္ပေတောင်းတိဒီမှာဘိက္ခုနိမခေါင်းဆောင်ကြီးဖြစ်တယ်မိရောဘောဓမီကရှင်ဗျာဒီလိုဘိက္ခုနိမတွေဆုံးမတော်မူပါတရားဟောတော်မူပါလက်ကြနဲ့ဒီလိုဒီပြစ်မထားပါနဲ့ဆိုဘိက္ခုနိမ900ပေါ့လေပြစ်မထားပါနဲ့ဆိုပြီးကြလဲလျှောက်တော့ဘုရားကဒါဖြင့်အလဲကြတရားဟောစေလို့ခနဲ့ရန်တာဒီအမိန့်ထုတ်တယ်အလဲကြတရားဟောစေဆိုတော့အလဲတွေကကုန်ကြကုန်တော့ရှင်နန္ဒမောင်နိုင်တပါးပဲကျန်မှန်ပါရှင်နန္ဒတော်ရကျန်တော့ဘုရားသခင်ကိုမြဲကြီးလည်းသိသူကတော့သူ့လည်းကြလာလို့ရှင်အချုပ်ဆရာရှိသေးတယ်သဘေဖုတ်ဆရာရှိသေးတယ်ခရီးထွက်ဆရာရှိသေးတယ်ဟောကုန်မဟုတ်ကြဘူးသူကတော့မဟုတ်ကြဘူးဘေကုနေမတွေကလည်းသူဟောမှကျန်မှာဘုရားလို့ကုန်ချုပ်မှန်ပါခက်လိုက်တဲ့ဖြစ်ချင်းဒကာဓမ္မတို့ဘေကုနေမတွေကဘုရားလို့ကျွတ်တယ်သစ်ပင်ရန်တာတွေဟောတော့ကျွတ်မကျွတ်ဘူးတဲ့သူကဒဂရမရတရားတော်၏လက္ခဏာ၏သုံးပါပဲကျွတ်ပါရဲ့ကျွတ်ပါမဟုတ်ဘူးလေရှင်နန္ဒ၏ဝိနည်းဖရာ၏ဝိနည်းဘာလို့ကြောက်ရွံ့ကောင်းလဲဒဂရမရသူ့ဝိနည်းဆိုတာသူ့တပည့်သားမျိုးကိုသူချွတ်မှရတယ်ဖရာချွတ်မှရမှာပေါ့ဖရာချွတ်ရ
အဲတော့ကဲချွတ်မရမှာပုဂ္ဂိုလ်ဟာတော့ကဲချွတ်အဲသူ့ဝင်နေရတဲ့သူလို့ဆိုတာလဲခင်ဗျားတို့မှတ်ထားဖို့ကောင်းတယ်ခင်ဗျားကတော့ကနန်းဒီရှင်တော်လိုက်ချွတ်ရမှာပဲကုညီမရှိကိုရန်တာလေးအလှကြဟောစေလို့သူဝမ်းမဟုတ်ဟောရလားအလှကြဟောစေလို့သာမိန်ထုတ်လိုက်ပါတယ်ဆိုတော့ကဲဓမ္မတွေမှတ်ထားပါဒါနဲ့သူဒီအလှကြဒီနေ့ဘုလူလဲတော့ကွာညီတော်အနန္ဒရညီတော်အရှိရှင်ထုတ်ရတာကိုဗျာတရားတန်ခါတွေတော့ကုန်စီကုန်ပြီဗျာရှင်ဏ္ဍကလည်းပြောလို့မရဘူးသူမဟောကြမှုတဲ့ကရိယာရှာရှာပြီးခရီးသာထွက်နေတာပဲကိစ္စတွေသာပြနေတာပဲဒါခေါ်ကွာတယ်ငါမင်းနဲ့ခေါ်လိုက်ဆိုတော့ရှင်ဏ္ဍကကြွတယ်မင်းဒီနေ့ဘိက္ခုနီမတွေတရားဟောအောင်ပဲကွမင်းထုတ်လိုက်ဒါနဲ့သူဆုံးကပြန်လာပြီးခါလာဘိက္ခုနီမအကြောင်းဝင်ပြီးခါလာတရားရှင်ဘဝရှိနေရာတိုင်းနေဟောပေးတဲ့အခါမှာသူကထိုင်ပြီးခါလာတရားထိုင်ခေါ်တော့မယ်လို့ထိုင်လိုက်တဲ့အခါမောင်းနိုင်သူနဲ့ကျွတ်ချင်းကျွတ်ဖရာစိုးစိုးရှိရှိကပြေးတာသာဖြစ်တယ်မှန်ပါသူတရားဝဲထိုင်နိုင်ရင်ပဲဘိက္ခုနီမတို့ဘိက္ခုနီမ900လည်းရောက်လာတော့သင်တို့ငါတရားဟောတော့မယ်တဲ့တို့တော်လည်းတဲ့သင်တို့ငါဟောတာအကြီးကိုတခါတည်းသင်တို့ကနားထောင်မနေပါနဲ့ဟောတဲ့တဲ့ကအခုတန်လျာရှိတယ်ဆိုဒါတပည့်တို့အခုနားမလဲသေးဘူးထပြောပါအောင်လို့ပြန်မေးရမယ်ပြန်မေးကြလို့ရှိရင်ဖြင့်ငါကလည်းအရှင်းနဲ့ပဲပြန်ဖြေဖို့ရဟာဒီဝတ္တရားငါမှရှိတယ်ဆိုတော့ဒီရှင်ဘိက္ခုနီမ900ကကိုမြင့်တော်မောင်နှင်တို့ဩအတိပ္ပံရန္တာတွေကဟောသွားတယ်ဒီစကားမျိုးတစ်လုံးမှမသုံးဘူးမသူပါရမီရဲ့စက်ကပါလာပြီတော့အခုတော့ပြန်လဲအဲတို့တရားမှမဟောရသေးဘူးဟောတော့မယ်ဟောမယ်တရားတွေကနားမလည်လို့ရှိရင်ပြန်လဲမေးနိုင်တယ်အဖြေလဲပြေးနိုင်ရမယ်မပြေးနိုင်တဲ့ပုဂ္ဂိုလ်ကပြန်မေးရမယ်နားလေတယ်မလားတယ်လဲမင်းတို့ကိုမေးလိုက်မယ်မေးတဲ့အခါကျတော့နားလေနားလေလို့ပြန်ပြောမယ်နားမလဲလို့ရှင်နားမလဲသေးဘူးတထဟောပါအောင်လို့သင်တို့ကပဲရှောင်နေတယ်သူ့ဖော်နေကိုဘုန်းကြီးများဟောနေတာဆိုတော့ရိပ်နေတယ်နေတယ်ဓမ္မရဲ့နားလေလားမေးရတဲ့ဒါပါရင်ဒါပါရင်လို့အခုပြဟောနေတာဒီရှင်နန္ဒတို့ကြီးဟောနေကိုပြောနေတယ်ဆိုတာလဲအာရုံကဓမ္မတွေတတ်သိကံလုံတော့ပြီရှိတာဒီလိုမရှိဘူးမှာပဲရှိတာဟောတဲ့ဘုန်းကြီးရည်ကြီးထောင်ပြီးဒီနေ့ဟောတော့ပြီးတာလဲဘုရားရှင်ဒီဘုရားကစပြီးဒီကရဤကပြီးဓမ္မရေနာမြတ်ဒီကဆိုပြီးတာဘုရုဘာမင်းနေတော်မူထားသွားတာပဲဒီတိုင်းနေတာအဲ့ဒါနားလည်းနေရင်နားမလဲလဲနေရနေရဆိုတော့အတော်ခဲရမှုလားခဲရပါလေလင်္ကပကုံးနေနဲ့လားစီကုံးမိဒီကလာထားလိုက်တော့လင်္ကပကုံးဟိုကကျက်တယ်ဘုန်းကြီးရတယ်မနေရအောင်ကျက်ထားတော့သူကဆုံးဖို့အရေးကြီးနေတာပဲခင်ဗျားနားလည်းမလဲအရေးမကြီးနိုင်ဘူးမှန်ပါတဘောပါအဲ့လိုဟောတဲ့တရားဘယ်တော့မှကျွတ်တောင်းဝင်နိုင်မှာမဟုတ်အမှန်တမ်းခဲရမှုလားခဲရမှာအမှန်တမ်းရင့်တဲ့ပုဂ္ဂိုလ်ဖြစ်ခွန်ကြီးတို့မဆိုလို့ဘူးပေါ့ဗျာဒီတရားပါတဲ့ကအလုဆင်ကပါပဲလားဆိုတော့လုဆင်ကခဏငါးပါးအနိစ္စတရားရှိတယ်ဆိုတော့လည်းမပါတာပဲခဏငါးပါးနဲ့သိချာမကောင်းအနိစ္စတရားရှိတယ်ဆိုတော့လည်းဘယ်အနိစ္စပါလိမ့်မလို့လို့ကိုင်းကုတ်ကလေးပေါ်သွားနိုင်တာမဟုတ်ဘူးအမှန်တမ်းခဲရမှုလားခဲရမှာကဲအခုတရားမျိုးတွေကတော့ဒီမှာလည်းအခုလိုချပြပြနဲ့နားမလဲတာကိုလည်းမလဲသေးလည်းမင်းအဲလေလားမလေလားလည်းမေးတယ်မလေသေးလေထင်လို့ရှိရင်လေအဲဒီဥစ္စာထပ်ပြောပါအောင်ဆိုလို့ရှိရင်ပြောတဲ့တရားတွေဖြစ်နေတော့အမတန်ဖုတ်တန်တဲ့ခက်ပဲလို့ဆိုတာကဓမ္မတွေဆုံးဖြတ်ချက်ပါအမတန်ဖုတ်တန်တဲ့ခက်နော်ရှင်းရထောင်ခေကြီးကဘလောက်ကြာလာတယ်လို့ချင်းမပြောတော့ဘူးသဘောကျအဲရထောင်ခေကဘုန်းကြီးလည်းမမြင်ဘူးကွာသူကဘုရားကြီးဘုရားကလည်းဝိဇ္ဇူတွေစနေတာပဲသဘောကျနောက်ဆုံးမေးခခဲ့တဲ့နေနေတဲ့အဘိဓမ္မာဒေနာရမြတိကဆိုကုသရဏမအကုသရဏမဆိုဒါနဲ့မနိဗ္ဗာန်ရောက်စေဒီလိုဖြစ်သွားတာမှန်ပါရောက်နိုင်မှာမလားညာနဲ့ရှင်းမလဲမို့အတော်ခဲမှုလားရင့်တဲ့ပုဂ္ဂိုလ်တော့ဘုန်းကြီးမဆိုးလို့ဘူးပေါ့ဗျာဒီလိုဘယမရှိတဲ့ပုဂ္ဂိုလ်ကြတော့ဗရပါမပုဂ္ဂိုလ်တော့မဟုတ်ပါဘူးလို့ဝိပဿနာတည်ယူပုဂ္ဂိုလ်ရဲ့ဝေဘာဟောမှရမှာပုဂ္ဂိုလ်ရဲ့ဝေဘာမှမဝေဘာတော့ပဲတောက်လျှောက်ပြေးတော့တာပဲရနိုင်လို့တော်ခဲမှုလားအဲ့ဒါပဲဒကာဓမ္မတို့ကိုရှင်နန္ဒဟောပုံကတော့ကောင်းတယ်နော်။မှန်ပါဘိက္ခုနီမတွေတိုင်းကားရေးသေးတယ်တရားမဟောသေးဘူး။ကဲအသင်ဘိက္ခုနီမတို့အသင်ဘိက္ခုနီမတို့ငါတို့တရားစဟောမယ်ဟောတဲ့အခါကျဟောတဲ့တဲ့ကနားလည်ရင်လည်းလည်းပြောကြပါ။နားမလည်လို့ရှိရင်လည်းပြန်မေးပါပြန်မေးတဲ့အခါလည်းငါကအဖြေစင်းစင်းပေးဖို့ပါပဲ။ဆိုတော့တရားမနာခြင်းကိုကစိတ်ကရှင်းကိုတရားမနာခင်ပဲနဲ့သိရွှေကုန်သိရွှေကုန်ပြီပဲကိုတော်မှဒီလိုမပြောဘူးဘုရားကြီးဘုရားကိုတော်ကြီးပဲဆိုတဲ့အိပဲရောက်တယ်ရေသဘောကျအဲ့ဒီလိုသူဖြစ်ပြီးဒီကလာနေတော့ဘယ်ကူတော်ဘယ်ရန်နာကြီးတွေအရှင်သရီးဘုရားဟောရှင်နန္ဒဟောအမျိုးမျိုးဘုံဘုံ
ဘုရားလက်ထက်ကတော့ညနာရီအဆုံးပေါ့လေအလှည့်ကြနဲ့ဟောကြတာဘယ်သူမှတို့ဒီလိုမပြောဘူးအားတို့ရှင်နာနာကတော့ဖြင့်မသိလည်းမဲနိုင်ကြတဲ့အဲပြောင်းလဲဖြေရမတဲ့ဆိုတော့အင်းတို့တော့ဖြင့်ဒီကသောတာပန်တရားမှာသရဏဂတိရမှာသူမှန်းကြီးတွေကုန်လာကုန်တာပဲမှန်ပါမလာတယ်ဘူးလားမှန်ပါအဲ့ဒီညမှာရှင်နာနာကဲ့ရိုးသေးသေးနာကြဆိုပြီးပထမရှိဦးဆိုဥပမာလေးသူပဲပြရည်ဘယ်နဲ့ကတဲ့နံပါတ်ကဗါတဲ့ရှိပါနဲ့နံပါတ်ကမိသားသုံးနံပါတ်ကမိသားအဲမိသားလင်းနံပါတ်ကအလင်းမိတော့လည်းအလင်းနဲ့ဟာလေမိတော့ကဒီနာနဲ့တောက်တာမောင်းနိုင်နော်အလင်းကတော့သူအားရှိတော့မမမဲဆေဘပတ်လည်းပေတရားပတ်လည်းသွားချင်တယ်သူသွားမှာမှန်ပါအဲ့ဒါကြောင့်မိတော့နဲ့အနေနဲ့တရားစီမှတ်ပါမှန်ပါသဘောကျလားကျပါဂိုင်းဒါဖြင့်ဒီလိုပြပြီးကြလားထားလိုက်ပြီးကြလားဥပမာနဲ့ဗေဒဂရမတွေရှင်းကြည့်ပါတော့တဲ့ခြေကလည်းခန္ဓာပြောက်တတ်တယ်အမျိုးပဲမှန်ပါသဘောကျလားကျပါမိကြလည်းပြောက်ပြတတ်တယ်အမျိုးပဲမှန်ပါသဘောကျပြီနော်ကျပါမိကလည်းသိတတ်တယ်အမျိုးပဲမှန်ပါဒါဖြင့်ခြေလည်းခန္ဓာတဲ့အမျိုးမျိုးခန္ဓာမိကြရလေပြောက်ပြက်တတ်တဲ့မျိုးမျိုးပြောက်ပြက်သဘောကျအဲမိကြရလေငိမ့်တတ်တဲ့မျိုးမျိုးငိမ့်ရမှာပဲမှန်ပါပါအဲ့ဒီကဲတော့ငိမ့်ခဲ့တော့ရှိတော့ဒီအယောင်ကြီးဒီသုံးမျိုးကြောင့်ဆက်တွင်ဒီသုံးမျိုးကြီးတော့အကြောင်းကြောင့်ဆက်တွင်နေတဲ့အလင်းဆိုတာမောင်းနိုင်ဒီသုံးမျိုးတဲ့အရင်ကြကြပျက်စီးရမှန်ပါဒကာဓမ္မတို့ဒီထဲမှာရှင်ရမိကြရရဲ့မိရဲ့အလင်းရာဘဒုအရင်ဆုံးပျောက်တဲ့ငလဲမေးရဲ့မဲနဲ့ပြောကြအလင်းရောက်တယ်။တပည့်ကြ။မှန်ပါ။အလင်းအရင်ဆုံးပျောက်တဲ့ဆိုတာဒကာဓမ္မတွေကောင်းမွန်ရှင်းပါလား။ရှင်းပါ။ဩော်ဒါဖြင့်ဒကာဓမ္မတို့ဘာကြောင့်အလင်းအရင်ပျောက်ပါလိမ့်မလို့လို့မေးထုတ်ခဲ့တယ်ရှိတော့ဘာလို့ပျောက်တတ်တဲ့ဓမ္မအပေါ်မှာလဲအမြန်ဆုံးပျောက်ရမယ်တရားကအလင်း။မှန်ပါ။ပျောက်တတ်တဲ့တရား၃ခုအပေါ်မှာအမြန်တင့်နံပါကျူးစွာပြောက်ရမယ်တရားကဘယ်လိုပါလဲလင်းပါသဘောကျပြောက်အဲရှိကြတော့ဖြင့်မိစ္ဆာမရှိလို့သာမတော့ရရတဲ့စီချံလေးရှိစီရှိဦးမယ်မိစ္ဆာကလည်းလေးတိုက်လို့သာသေသွားရတယ်မိစ္ဆာရံလေးရှိစီရှိမယ်မိကလည်းလေးတိုက်လို့သာသေသွားရတယ်သူဒီကားလို့ဆိုလို့ရှိရင်ဖြင့်တောက်နိုင်သေးတဲ့စွမ်းရည်သတိရှိပါတယ်လေးမနိုင်လို့သဘောကျလူမြာကြီးကတော့ချွင်းချက်ရှိမယ်ဆိုရှင်းနိုင်သေးတယ်တဲ့ဒီလင်းကတော့ဒီသုံးပါးတပါးပါးသာချုပ်သူရင်ပြုတ်မှာပဲတဲ့မှန်ပါရှင်နန္ဒကကဟောတယ်သဘောကျလားအဲဒါဖြင့်ဒကာဓမ္မတို့ရှင်ရဲ့မိသားရဲ့မိရဲ့အလင်းရဲ့ဘ ᱹ ရုအရင်ပြောက်ပြက်ဖို့အကြောင်းပြုတ်ဆက်ကြည့်ကြစမ်းအလင်းရောက်ပြက်အလင်းရောက်ပြက်ဖို့ရအလွန်အရေးကြီးပါလေမှန်ပါအလင်းကအရင်ပြက်မဲ့တရားပဲဆိုတာဒကာဓမ္မတို့သဘောကျမှန်သူကရှိကုန်လဲသူကရင်ပြောမှာမိသားကုန်လဲမှန်ပါမိငိမ့်ကုန်မှန်ပါသူကရင်ပြောမှာဤဖြစ်နေတော့တကယ်ဘိက္ခုနီမတို့ဒီဥစ္စာသာသင်တို့ကြည့်ကြတော့အလင်းဟာရင်ပြောမှာဆိုတဲ့အိပဲအာရမေအရမတွေကရှင်းပါဘူးရှင်းပါခိုင်းတာဖြင့်ဒါကရှင်းတော်ကဥပမာရင်ပြပေးကလာခိုင်းဒကာရမတို့ခန္ဓာရဲသွင်းကြပါသူသဘောကျခန္ဓာရဲမှာဟုတ်ပြီအောက်ကတရားဓမ္မတို့ခင်ဗျားတို့မျက်လုံးရုပ်ကလေးပေါ့ဗျာမျက်လုံးအကြီးရုပ်ကလေးနော်မြင်စိတ်မပါသေးဘူးနော်မျက်လုံးကြီးရုပ်ကလေးဟောဒီကပြင်မက်ကအရှင်တပည့်ကြအဲစီးနဲ့မျက်လုံးကြီးရုပ်နဲ့တူတူရာအရှင်နဲ့တရားဓမ္မတို့မိစ္ဆာနဲ့မတူဘူးလားအဲဒါဖြင့်တရားဓမ္မတို့မိတော့ကလေးနဲ့ဘာနဲ့တူပါလိမ့်မလို့ဆိုတော့မြင်စိတ်ကလေးနဲ့တူတပည့်ကြမိတော့ကလေးနဲ့ဘာနဲ့တူလို့မြင်စိတ်ကလေးနဲ့တူတော့အဲနောက်ကြတော့မြင်တာလေးကိုကျွတ်တူဒီကားလေးဆိုလို့ရှိရင်မြင်တာလေးကိုကောင်းတယ်ဆိုတော့ဝေဒနာလေးမလာဘူးမလာဘူးအဲကောင်းတယ်ဆိုတော့ဝေဒနာလေးကအလင်းပါမှန်ပါအဲမြင်တာလေးကမကောင်းပါဘူးဆိုတဲ့ဥစ္စာလေးရောအလင်းပါမြင်တာလေးကဖြင့်အဲမြင်ကမြရပဲဆယ်တာရောအလင်းပါအဲဒီဝေဒနာကအလင်းနဲ့တူတယ်မှန်ပါသဘောကျလားလက်ရှင်တန်ကဟောနေတာဒကာဓမ္မတို့မျက်လုံးရဲ့အစင်းရဲ့မြင်စိတ်ရဲ့ဝေဒနာရဲ့သုံးမျိုးမှန်ပါအဲ့တော့ဘုရားခွင့်ကဒကာဓမ္မတို့အနိစ္စသုံးခုပေါ်မှာမှီးနေရတဲ့အလင်းတွေကားလို့ဆိုလို့ရှိရင်သူဟာအရင်ပြတ်ထိုက်တယ်မှန်ပါသဘောကျလားဒီမှာလည်းဒကာဓမ္မတို့ဝေဒနာရှုခိုင်းတာကဒီဝေဒနာကအရင်ပြတ်ထိုက်တဲ့တရားလို့သိချာမှတ်ပါတယ်မှန်ပါဘာကြောင့်လဲအပြည့်တည်ပြရမယ်တရားကတည်တောင်းလာတဲ့ဝေဒနာမှန်ပါသဘောကျလားအဲမျက်လုံးရုပ်ကလည်းပြတ်မှာပဲမြင်တဲ့ဆင်းရဲကရောမြင်စိတ်ဆိုတဲ့စက်ကိုရင်ရောအဲ့ဒီအပေါ်မှာ तू ကမှီးနေရတဲ့ဝေဒနာမြင်ပြီးမှကောင်းမကောင်းလာတာဘူးမှန်ပ
ါအဲ့တော့ဝေဒနာကအလင်းနဲ့မတူဘူးလားတူပါအဲ့ဒါကြောင့်ဒီဝေဒနာတွေကားလို့ရှင်ဒကာရမတို့အလင်းရောက်နေအမှန်တန်တူပါတယ်အလင်းရောက်နေတူတော့ဒီဥစ္စာမပြတ်ထိုက်ဘူးပြတ်ထိုက်တယ်ဆိုတာလေဒကာရမတို့ရှိကလည်းခန့်တတ်တယ်မျိုးဆိုရှိခန့်ကသူပြတ်တာမှန်ပါတပည့်ကြမိစာပြတ်ကောသူပြတ်တာမိသေးကောသူပြတ်ပါဆိုတော့သူဒီရှင်းတော့ဖွဲတဲ့အခါမှာအရင်ဆုံးပြတ်ထိုက်တဲ့တရားတဲ့သူပါဝင်မှန်ပါတပည့်ကြဒါကြောင့်ခင်ဗျားတို့ဝေဒနာရှုတဲ့အခါကြရလို့ရှင်ဖြင့်အင်းဒီမိစာခန့်တယ်သူပြတ်တယ်တပည့်ကြရှိခန်းလို့လဲပြတ်ပါမိစာမကောင်းလို့လဲပြတ်ပါနင်းငိမ့်လို့လဲပြတ်ပါသူပြတ်တယ်ဆိုတော့ဒကာရမတွေတန်တယ်ဟောဒီမှာမိစာဆိုတာတကယ်ဒီရှိဆိုတာကဒကာရမတွေသိတဲ့တိုင်ရုပ်ပြရပါစက္ကဝေညမထားပါတော့ယူပယုံဆိုတာလည်းရုပ်ပြရပါဟောရုပ်နှစ်ခုပါသွားပြီမြင်စိတ်ကလေးဆိုတာနံတရားပါဟောကြဝိညာဉ်နဲ့ခန္ဓာပါအောင်သွားဘူးလားပါပါအဲမြင်တဲ့ဝေဒနာဆိုတော့ဝေဒနာခန္ဓာမနေဘူးလားဒီတဲ့ယူပခန္ဓာနှစ်ခုဟုတ်လားဝိညာဉ်ခန္ဓာကတခုဝေဒနာခန္ဓာကတခုဆိုတော့သင်္ခါရခန္ဓာကလည်းပါပြီးသားနေမနေပဲဘူးလားအဲ့ဒီတင်ဟောဒီအရေးတဖွဲအလင်းတဖွဲဖြစ်တဲ့ဝေဒနာသာခင်ဗျားတို့ကလှဲ့တာရှုနေကြံတာအကုန်သူနဲ့အတူငြိမ့်တာပဲသဘောကျသူတို့ငြိမ့်ွက်ရလို့သေးလားပြီးတော့ခင်ဗျားတို့ပြက်တယ်လို့ရှုတဲ့အခါမှာသံသရာမရှိပါနဲ့တဲ့ဩမီးသေးလို့ဒီအလင်းပြောက်တယ်ဆိုသလိုပေါ့ကဝိညာဉ်ရှုလို့သူရှုတယ်ယူပါအောင်ချုပ်လို့သူချုပ်ပါအဲစက္ကုပ္ပဒါရချုပ်သူချုပ်ပါဒီလိုရှုပ်လိုက်တော့အဲ့ဒါတွေကစာသိတော့ပတ်ပြီးဒီကလာသူလေးပြက်တာလားကြည်ပြီးဒီကလာပြက်ပြီးပြက်ပြီးဒုက္ခဝေဒနာလေးပြက်ပြီးဒုက္ခဝေဒနာပြက်ပြီးဥပ္ပခဝေဒနာပြက်ပြီးလို့လှဲ့တာရှုပ်နေကြံတာတွေကသူနဲ့ရောပြည့်ကြီးမှတ်လိုက်ဒါဘိက္ခုမတွေခေါ်လိုက်သဘောကျအဲ့ဒီပြက်နေတဲ့တရားကိုဒကာဓမ္မတွေကတဲ့ပြက်နေတဲ့ဝေဒနာကိုဒဂရမတို့ကငါ့ကိုငါ့ငါ့ဥစ္စာလို့ဆိုနိုင်ပါ့မလဲမဆိုနိုင်ဘူးတဲ့ဒါပြက်တာဘယ်သူမှမဆိုင်တော့ဘယ်သူမှမပိုင်ခြင်းကြောင့်အနတ္တတရားတက်တဲ့ပဲမှန်ပါသဘောကျအနိစ္စတရားတက်တဲ့ပဲဆိုရင်မှန်ပါဒုက္ခတရားတက်တဲ့ပဲဆိုရင်မှန်ပါအနတ္တတရားတက်တဲ့ဆိုရင်အဲဒီဝေဒနာလေးကဒဂရမတို့အရင်ပြက်ရမယ်တရားဒီရင်ဘိက္ခုနမတွေမေးလိုက်တယ်ဟဲ့ဒီဝေဒနာလေးကဘယ်နဲ့တော့ဘိက္ခုနမတို့ဘယ်လိုများသဘောကျအောင်အိုးရှင်ဗျာတဲ့သူစီကားလို့ဆိုလို့ရှိရင်ပြက်တဲ့တရားကြောင့်ပေါ်လာတဲ့အကျိုးတရားပဲတဲ့အကြောင်းပြက်ပေါ်အကျိုးကမပြက်ပါနဲ့ဆိုလို့တပည့်တော်မတို့ဘယ်ရပါလို့တခါတညာထဲမှာရှင်းသွားမရှင်းဘူးလားရှင်းပါအဲညာထဲမှာအဲ့ကဲလို့ရှင်းသွားတော့ခင်ဗျားတို့လည်းအဲ့ဒီလိုပဲဒကာရီရောဒကာမရီရောဒီတိုင်းရှင်းပါဩသူကနောက်ဆုံးပြီဝေဒနာပါလားဒိဏ္ဏိဘာသာဖတ်တာပဲရှင်းဝေဒနာကိုသူနောက်ပြကြဘူးလားကြားပါအဲ့ဒါကြောင့်ခင်ဗျားတို့သာနာမှာရှိတဲ့ဝေဒနာတွေဟာပြက်တဲ့တော့ပြက်တဲ့ဥစ္စာသူမိရာတွေကတခုမှနှိစ္စပါကြရလားပါအဲဒါကလည်းမျက်လုံးယုတ်ကလည်းအနှိစ္စအစင်းယုတ်ကလည်းနှိစ္စမြင်စိတ်ကလေးကလည်းနှိစ္စဘူးကြောင့်ပြေးပြေးကလည်းသူတို့သုံးခုပေါင်းပြီးလို့ပေါ်လာတဲ့ကောင်းမကောင်းပေါ်လာတဲ့ဝိဉ္ဇဝေဒနာလေးကဘာနဲ့ဆိုကြလဲနှိစ္စဒါဖြင့်ဒီနှိစ္စကအရင်ဆုံးနှိစ္စဖြစ်တဲ့လေဆိုတာဒကာဓမ္မတွေညှင်းမှုများလူသေးဘူးလို့ပါအဲစီကုံလည်းသူပြောပါမိစာကုံလဲပြုပါမိသေးလဲပြုပါဒါသူကပြုတ်ကြက်ဘက်ကယင်နေတယ်ဒီပြညာလေးအကျံကျွန့်ရှိခြင်းရှိသေးတယ်ဒါပြန်ဒီနှိစ္စတွေဒကာဓမ္မတို့သူများတွေရှိကြတဲ့နှိစ္စလို့မဆိုရဘူးလားဆိုရပါအဲ့ဒီဘက်ကဒီမှာလေဒီနှိစ္စသဘောကျပါလားဒီတရားငါ့ကိုငါ့အောက်ဆာလို့များဧတ္တမမဧတ္တဝမသိဘူးဧတ္တမေအတ္တဆိုတဲ့ငါ့ကိုငါ့အောက်ဆာများသင်လို့စွဲနိုင်ကြပါလားဆိုတော့ရှင်ဗျာတဲ့ဘယ်နည်းနဲ့မဆက်ဘူးအနှိစ္စကြောင့်ဖြစ်တဲ့တရားအဖြစ်အနိစ္စကိုမိပိတ္တကာလဖြစ်ရတဲ့မင်းနဲ့တူတဲ့အလင်းနဲ့တူတဲ့ဝေဒနာဒီဘယ်မှာသာလဲအနိစ္စဆိုတဲ့ဥစ္စာကိုမလွဲနိုင်ဧကံဖြစ်ရမယ်ဆိုတာတပည့်တို့အမှန်တန်ရှင်းပါတယ်ဖြစ်တာ။သဘောကျ။အမှန်တန်ရှင်းပါတယ်ဖြစ်ဒါပြန်မဲ့တော့ဒီတိုင်းပဲဆက်ပြီးတဲ့ကာလကျိုးစားပါလို့ဆိုတော့ဒကာရမတို့ဘိက္ခုနီမကြီးသောတာပန်တောင်းတဲ့ပုဂ္ဂိုလ်ကဖြစ်ဖြစ်နေမင်းဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးလို့သောတာပန်လောက်တော့ဖြစ်မယ်လို့မှန်းကြီးပုဂ္ဂိုလ်ကသောတာပန်ဒီဒီနေ့ဒီဒီဖြစ်ပြန်မယ်တချို့ကသာသနာ့မှန်းထားတဲ့ပုဂ္ဂိုလ်ကတချို့ကအနာဂါမ်မှန်းထားတဲ့ပုဂ္ဂိုလ်တချို့ကယ ahanan မှန်းထားတဲ့ပုဂ္ဂိုလ်ကဲမကွာဘူးကွာအဲ့ဒါကြောင့်တရားဓမ္မတွေဒီဘုရားဇတ်သိမ့်မယ်လို့မှန်းမှကောင်းနေတယ်မှန်ပါဇတ်သိမ့်မယ်လို့မမှန်းမှန်းနဲ့ပါရမီပြည့်စုံမရတော့ပါဘူးဒီဘုရားမှာတို့ဆရာကောင်းသမားကောင်းတဲ့တွေရယ်ပါရမီပြည့်တော့နာအောင်မှာပဲထိုက်တန်တော့လဲပါရမီပြည့်အောင်ကျိုးစားမှာပဲဆိုရမှာမဟုတ်ပါဘူးစိတ်တစ်ချက်ရှင်းမလားကဲရှင်နေသေးတယ်တော့ပါဦးအာ